COVID-19 ကပ်ရောဂါဒုတိယလှိုင်းဟာပထမလှိုင်းထက်မြန်မာစီးပွားရေးပေါ်ပုံမပြင်းထန်တဲ့သက်ရောက်မှုများရှိခဲ့ပါတယ်။2019-2020 ဘဏ္ဍာနှစ်မှာမြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်မှုကို 1.8% ရှိမယ်လို့ခန့်မှန်းထားပြီးဒီတိုးတက်မှုဟာ2018-2019 ဘဏ္ဍာနှစ်စီးပွားရေးတိုးတက်မှုနှုန်းဖြစ်တဲ့ 6.8% နဲ့နှိုင်းယှဉ်ရင်တော့တိတိတတ်တာကျဆင်းလာခြင်းဖြစ်ပါတယ်။ကပ်ရောဂါနဲ့ဆက်ဆက်တဲ့ကန့်သက်ထိန်းချုပ်မှုများကြောင့်ရောင်းလိုအားနဲ့ဝယ်လိုအားအပေါ်မှာသက်ရောက်မှုများရှိခဲ့ပြီးစားသုံးမှုနဲ့ယင်းနှိမ့်မြုပ်နှံမှုတွေအားနည်းစေခဲ့ကစီးပွားရေးလုပ်ငန်းများရဲ့လုပ်ငန်းလည်ပတ်မှုလုပ်သားနဲ့သွင်းအားစုပံ့ပိုးမှုအခက်အခဲများပေါ်ပေါက်ခဲ့ရပါတယ်။ကုန်ထုတ်လုပ်ရေးလက်လီရောင်းဝယ်ရေးခီးသွွားလုပ်ငန်းအားလည်းရဲ့ပန်းဖြေမှုနဲ့ဖျော်ဖြေကဏ္ဍတွေမှာဆုံးရှုံးထိခိုက်နစ်နာခဲ့ရပေမဲ့အင်တာနက်ပေါ်မှာလုပ်ငန်းဆောင်ရွက်နိုင်တဲ့အခြားဝန်ဆောင်မှုလုပ်ငန်းများကတော့အသွားလာကန့်သက်ချက်များရဲ့သက်ရောက်မှုများကိုပုံမကောင်းမွန်စွာကြံ့ကြံ့ခံနိုင်စွမ်းရှိခဲ့ကြောင်းတွေ့ရှိခဲ့ရပါတယ်။ကပ်ရောဂါကိုတံပြန်နိုင်ရေးအတွက်အစိုးရဟာလှုံ့ဆော်ချက်အများအပြားဆောင်ရွက်ခဲ့ရပါတယ်။၎င်းတို့မှာကပ်ရောဂါကာကွယ်တားဆီးရေးနဲ့ကုသရေးလုပ်ငန်းစဉ်များငွေသားနဲ့ပစ္စည်းထောက်ပံ့တဲ့အစီအစဉ်များမှတဆင့်နွမ်းပါတဲ့အခြေခံလူဒန်းစားများကိုတိုက်ရိုက်ပံ့ပိုးပေးတဲ့လုပ်ငန်းများအိမ်အောင်စုများအတွက်လျှက်စစ်မီတာကားများရှော့ချပေးခြင်းချင်းငွေများအာမခံများအခွန်ဆိုင်ငံပေးခြင်းဖြည့်လျှော့ပေးခြင်းများမှတဆင့်စီးပွားရေးလုပ်ငန်းများကိုဗန်နာရေးအကူအညီများပေးခြင်းစတဲ့လှုံ့ဆော်ချက်များဖြစ်ကြပါတယ်ဒီဒုတိယလှိုင်းမှာပုံဆိုးတာပေါ့ညှော်လင့်တာတော့အကုန်လုံးပဲပေါ့ဒီနိုင်ငံတော်ကထောက်ပံ့တာတွေရောအကုန်လုံးသွားတဲ့လာတဲ့နေရာမှာတွေရောအကုန်လုံးပေါ့နော်မျိုးသမီးလည်းအမျိုးသမီးမို့အမျိုးသားလည်းအမျိုးသားမို့ပေါ့နော်မျိုးသမီးလည်းအကုန်လုံးဒန်းတူဆက်ဆံတာပို့သဘောကျတာပေါ့အဲ့လိုမျိုးလမ်းဘေးသေးတယ်ဆိုပြီးတော့လက်ခွဲခြားဆက်ဆံခံရတာတွေရှိတယ်အဲ့လိုမျိုးကိုမိတ်ဆွေအပေါင်းအသင်းနေရာစ2000လည်းမရဘူး2000တစ်ကြိမ်လည်းမရ2ကြိမ်လည်းမရ4000ဆိုဝေးဒါမဲ့စာတော့တင်ထားတယ်ကျမတို့ transport supply chain မရှိလို့မဖြစ်ဘူးအဲ့ချိန်မှာ medical equipment တွေ medicine တွေအကုန်လိုအပ်နေတဲ့အချိန် relief flight လာတဲ့အခါမှာအဲ့မှာ cargo တွေကိုတည်လို့ရအောင်ဝင်ရော truck ပေါ့နော်ဒါနဲ့ပြန်စစ်တာဒါပေမဲ့ capacity က relief flight ဒီ passenger flight ပဲဖြစ်တဲ့အတွက် capacity ဒီအရန်နည်းတယ်ပေါ့နော်နောက် regular လည်းမဟုတ်ဘူး demand ရှိတဲ့အခါမျိုးမှသာသူက operate လုပ်တဲ့ flight တွေဖြစ်တဲ့အတွက်ကြောင့် air freight industry ကတော့ဒီ first wave ထဲကနေစပြီးတော့အခုချိန်ထိပေါ့နော် market ထဲမှာ 90% လောက်ကိုကြာသွားပါပေါ့နော်အသင်းအနေနဲ့ကလည်းပေါ့နော်နိုင်ငံတော်ကိုလည်းဒီ local investor တွေဒီ SME အောက်ကနေပဲသွားတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော်နိုင်ငံတော်ရဲ့ကူညီပံ့ပိုးမှုလည်းလိုတယ်ဆိုတော့ကျွန်တော်မြင်တဲ့အမြင်မှာတော့တချို့ကုန်ပစ္စည်းတွေဘာကြောင့်ဈေးနှုန်းတွေတက်လဲဆိုတော့သူတို့ဒီပေါ့ကုန်ပစ္စည်းတွေဒီကိုသွင်းတဲ့အချိန်မှာလည်းအခက်အခဲတွေရှိတယ်အဲ့ဒါကြောင့်မို့လို့စရိတ်စကားတွေလည်းတက်လာတယ်ပေါ့အဲ့ဒီဥစ္စာလေးတွေကိုအစိုးရကနေပြီးတော့ကူညီဖြည့်ရှင်းပေးစီချင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ပေါ့ကျွန်တော်တို့ဒီလုပ်ငန်းအတွက်လိုအပ်တဲ့ပစ္စည်းတွေပေါ့နိုင်ငံခြားကနေဝယ်ယူတဲ့အခါမှာလည်းအလွယ်တကူဝယ်ယူလို့ရအောင်တက်သားနဲ့လည်းဝယ်ယူလို့ရအောင်နောက်အစိုးရကနေချီးငွေကိုလည်းတက်တာတဲ့အတိုးနှုန်းနဲ့ချပေးဖို့လည်းမျှော်လင့်ပါတယ်ဟုတ်ကဲ့ဒါကြီးကတော့ပို့ပြီးတော့အရေးကြီးတာပေါ့မြန်မာစီးပွားရေးလက်ပတ်တိုးတက်မှုများမှာအရေးပါလေးရှိတဲ့ဘဏ္ဍာနှစ်အစပထမ3လပတ်ကာလဒီဇင်ဘာလအတွင်း COVID-19 ကပ်ရောဂါဆိုင်ရာကန့်သက်ထိန်းချုပ်မှုတွေကြောင့်စီးပွားရေးပြတ်တောက်မှုများအထင်အရှားကြုံတွေ့ခဲ့ရပြီး၎င်းရဲ့သက်ရောက်မှုကြောင့်2020-2021ဘဏ္ဍာနှစ်မှာမြန်မာစီးပွားရေးတိုးတက်မှုဟာရခိုင်ကထက်2% ကျဆင်းမယ်လို့ခန့်မှန်းထားပါတယ်။ကပ်ရောဂါရဲ့သက်ရောက်မှုများရှိနေပေမဲ့အလယ်လက်ကာလအတွက်စီးပွားရေးတိုးတက်မှုမျှော်မှန်းချက်ကတော့အကောင်းဘက်မှာရှိနေပြန်ပါတယ်။ကုန်ထုတ်လုပ်ရေးနဲ့မြို့ပြဖွံ့ဖြိုးရေးစီမံကိန်းများလမ်းဆက်သွယ်ရေးနဲ့လျှက်စစ်တာအခြေခံအဆောက်အဦနဲ့ဆက်ဆက်တဲ့ရင်းနှီးမြှုပ်နှံမှုအသစ်များကြောင့်စီးပွားရေးတိုးတက်မှုဟာပြန်လည်ကောင်းထောင်လာနိုင်ရန်ရှိပြီးရေပုံရအားဖြင့်တိုးတက်မှု9% မှာရှိနေမယ်လို့ခန့်မှန်းပါတယ်။ကုန်ထုတ်လုပ်ရေးကဏ္ဍကိုတဖြည်းဖြည်းချင်းပြန်လည်ကောင်းထောင်လာနိုင်ရန်မျှော်မှန်းပြီး digital နည်းပညာကိုတိုးမြှင့်အသုံးပြုလာနိုင်ခဲ့ခြင်းကကုန်ထုတ်လုပ်မှုစွမ်းအားကိုကဏ္ဍအသီးသီးမှာမြင့်တင်သွားနိုင်မှာလည်းဖြစ်ပါတယ်။ဒါပေမဲ့အန္တရာယ်များလည်းရှိနေပြန်ပါတယ်။ပြည်တွင်းကူးစက်မှုနောက်ထပ်လှိုင်းများထပ်မံကျရောက်လာနိုင်တဲ့အခြေအနေနဲ့ကြုံတွေ့ရသည်ဖြစ်စေကမ္ဘာလုံးဆိုင်ရာစီးပွားရေးနှေးကွေးမှုပုံမိုကြားရှည်နေလျင်ဖြစ်စေဒါတွေဟာစီးပွားရေးတိုးတက်မှုမျှော်မှန်းချက်အပေါ်သိသာတဲ့သက်ရောက်မှုများကြာရောက်စေမှာဖြစ်ပါတယ်။ဗန္ဒာရေးကဏ္ဍအားနည်းချက်များတဘာဝဘေးရန်ရဲ့ကြာရောက်လွယ်မှုရွေးကောက်ပွဲလွန်ကာလပြုပြင်ပြောင်းလဲမှုအရှိန်အဟုန်များမရေရာမှုတို့ဟာစိန်ခေါ်မှုအန္တရာယ်များဖြစ်ကြပါတယ်။ဒီလိုမှာအစိုးရဟာထိခိုက်မှုအများဆုံးဖြစ်မဲ့အရာတွေကိုကာကွယ်လျက်
ယောဂပြန့်နှံ့မှုအားနှီးကွေးသွားစေမဲ့ကုစားရေးလုပ်ငန်းများကိုအာရုံစိုက်ဆောင်ရွက်သင့်ပါတယ်။ယောဂပြန့်နှံ့မှုအားထိန်းချုပ်ထားနိုင်ပြီးဆိုပါကစီးပွားရေးလုပ်ငန်းများတဖြည်းဖြည်းချင်းပြန်လည်စတင်နိုင်ပြီးစီးပွားရေးပြန်လည်နှုတ်ဆွရန်အလယ်လက်ကာလနဲ့ရေရှည်ကာလတို့မှာဝယ်လိုအားကဥဆောင်တဲ့မဟာဗျူဟာလိုအပ်ပါတယ်။အစိုးရပံ့ပိုးမှုများဟာပုဂ္ဂလိကစားသုံးမှုနဲ့ယင်းနှိမ့်မြှုပ်နှံမှုများအတွက်လည်းထည့်သွင်းစဉ်းစားသင့်ပါတယ်။ပြည်သူအခြေခံအဆောက်အအုံဆိုင်ရာဦးစားပေးယင်းနှိမ့်မြှုပ်နှံမှုများဟာစုပေါင်းဝယ်လိုအားနဲ့ရေတိုမှကာလလက်ရှိစောက်လို့ရေးကဏ္ဍဆောင်ရွက်ချက်များကိုအားကောင်းစေမည်ဖြစ်ကရေရှည်မှာစီးပွားရေးကဏ္ဍတစ်ခုလုံးအတွက်ထုတ်လုပ်မှုစွမ်းရည်ဟာလည်းတိုးတက်နေမှာဖြစ်ပါတယ်။ရေတိုနဲ့ကာလလက်မှာထိရောက်ပြီးတည်ငြိမ်တဲ့ဗန်နာရေးစနစ်များကိုအရှိန်အဟုန်မြင့်တည်ဆောက်နိုင်မဲ့မူဝါဒများဟာတည်တာတဲ့စီးပွားရေးအကျိုးမြတ်များဖြစ်ထွန်းစေမှာဖြစ်ပါတယ်။ဒါတွေအပြင်မြန်မာနိုင်ငံဟာ Digital နည်းပညာစေဝါထုတ်လုပ်ရေးအာမခံလုပ်ငန်းများကျန်းမာရေးနဲ့ပညာရေးဝန်ဆောင်မှုများ FinTech စတဲ့လုပ်ငန်းများကိုစီးပွားရေးတိုးတက်မှုအတွက်မောင်းနှင်စွမ်းအားအသစ်များဖြင့်ထည့်သွင်းစဉ်းစားပြီးထိုကဏ္ဍများမှာစီးပွားရေးအခွင့်အလမ်းများရှာဖွေဆောင်ရွက်သင့်ပါတယ်။အားလုံးပဲမင်္ဂလာပါရှင်ကျမတို့မြန်မာ Economic Monitor launch ကနေပြီးတော့ကြိုးစားပါရရှင်ကဘာပန်ရဲ့ကျမနာမည်ကတော့သီရိသမမှာကျမကတော့ဒီနေ့လှူအားပေးအနေနဲ့ပါဝင်ပြီးတော့ဒီအခမ်းအနားမှုဖြစ်သလိုနောက် panel ကြလို့ရှင်လဲ panel moderator အနေနဲ့တာဝန်ထမ်းဆောင်ပေးမှာဖြစ်ပါရရှင်ကျမကတော့ဘေကုပါနာဆိုတဲ့ယင်းနှိမြုပ်နှံမှုနဲ့ဒီမဟာဗျူဟာ advisory company ကိုဦးဆောင်ပြီးတော့မြန်မာ director များ institute ရဲ့အမှုဆောင်Welcome everyone to the World Bank Myanmar Economic Monitor December 2020 launch. My name is Thiri Thamon and I'm volunteering today as your host and also the panel moderator later on today. I am the managing partner of Pegu Partners, which is a capital and strategy advisory firm, and I also have the honor of being the CEO of the Myanmar Institute of Directors. Now, from now on, I will be speaking in Myanmar. So to follow the interpretation in English, please select English, which you will find on the interpretation bar, which is a little globe at the bottom of your Zoom screen. And then if you have any issues, please do send us a note because we were having a bit of difficulty with the technicals on that as well. Soအခုကနေစပြီးတော့ကျွန်မကမြန်မာလိုပြောမှာဖြစ်ပါတယ်ရှင့်တကယ်လို့သာအင်္ဂလိပ်ဘာသာနဲ့နားထောင်ခြင်းလို့ရှိလို့ရှင်ကျွန်မတို့ simultaneous translation ရှိပါတယ်ရှင်ဒီ Zoom ရဲ့ဘားလေးရဲ့အောက်မှာကမ္ဘာလုံးလေးပုံလေးနဲ့ interpretation မှာမြန်မာသို့မဟုတ် English channel ကိုရွေးလို့ရပါတယ်ရှင်ဒီအခုလူတွေတော်တော်များများဒီကျမတို့ရဲ့report launch လေးကိုရှိနေပါတယ်ကျမတို့attendee ပေါင်း900ကျော်တဲ့အတွက်ကြောင့်ကျမတို့ဒီ video နဲ့ microphone function တွေကိုတော့ကြောက်ရောက်လာတဲ့ပရိသတ်များကိုအခုအဲ့ဒါလေးကိုတော့ disable လုပ်ထားပါတယ်ရှင့်ဒါပေမဲ့အခု chat မှာစကားပြောနေကြသလိုမိတ်ဆက်ပေးကြပါ comment တွေပါတယ်ပေးချင်လို့ရှိလို့ရှင်လဲ chat box လေးကိုသုံးပေးပါရှင်ဒါပေမဲ့မေးခွန်းမေးစရာရှိလို့ရှင်တော့ကျမတို့ဒီ Q&A ဆိုတဲ့ box လေးမှာရေးပေးပါကျမတို့တတ်နိုင်သမျှမေးခွန်းတွေကိုဒီမှာဖြေသွားပေးမှာဖြစ်ပါတယ်ပြီးတော့ဒီ Q&A မှာလည်းဟို vote လုပ်လို့ရပါတယ်ရှင်ကိုမေးခြင်းနဲ့မေးခွန်းနဲ့နည်းနည်းသက်ဆိုင်တဲ့အခြားလူဟာမေးထားတဲ့မေးခွန်းတွေကိုကိုလည်းသိချင်တယ်ဆိုလို့ရှိရင်အဲ့မှာ vote up ဆိုတဲ့button လေးကိုနှိပ်လိုက်လို့ရှိလို့ရှိရင်ကျမတို့ moderator အနေနဲ့ဟိုမြင်ရမှာဖြစ်ပါတယ်ပို့ပြီးတော့အရှိကိုရောက်လာတယ်ဆိုတော့လူတော်တော်များများမေးခြင်းတယ်ဆိုတော့မေးခွန်းဆိုပြီးတော့သိသွားတဲ့အတွက်ကြောင့်ကျမတို့ Q&A မှာလည်း voting လေးပေးပါရှင့်ဒီအခု event လေးကတော့ကျမတို့ recording လေးလုပ်ထားပါရဲ့ရှင် YouTube မှာလည်း live လွှင့်နေပါတယ်တကယ်လို့ YouTube မှာအသိမိတ်ဆွေတွေကို YouTube live ကိုကြည့်စေချင်လို့ရှင်လည်းညွှန်ပေးလို့ရပါတယ်ရှင့်ဒီနေ့ကျမကဟိုဒီ report launch လေးပြီးလို့ရှိလို့ရှင်ပေါ့နော်ကျမအနေနဲ့
panel လေးကိုလည်းကျွန်မ moderate လုပ်ပါမယ်အဲ့ panel မှာပေါ့ကျွန်မတို့အခု COVID-19 ဖြစ်သွားတဲ့အတွက်ကြောင့်ကျွန်မတို့မြန်မာနိုင်ငံကိုဘယ်လိုပံ့ပိုးပေးမယ်ပြီးတော့ဒီ COVID-19 အကျော်ပေါ့နော်အကျော်မှာဘယ်လိုပြန်ပြီးတော့ recovery ဘယ်လိုဖြစ်မလဲဆိုတာလေးကိုလည်းအထူးသဖြင့်ဒီဆင်းရဲနွမ်းပါးနှုန်း poverty ကျအောင်အားလုံးသောလူတွေလည်းဒီကျွန်မတို့ရဲ့ဖွံ့ဖြိုးမှုနဲ့တိုးတက်မှုတွေမှာကြီးပွားမှုတွေမှာပါအောင်ဒီ inclusion ဆိုတဲ့စာသားလေးပါအောင်ဘယ်လိုဖန်တီးပေးမလဲဆိုတာကိုကျမတို့ panelist တွေနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ရှင့်ဒီ panelist တွေကိုလည်းကြိုပြီးတော့ကျမမိတ်ဆက်ပေးကြပါတယ်ကျမတို့ရဲ့အထူးpanelist များဒီကျမတို့အနေနဲ့ဆရာဦးထွန်းထွန်းနိုင်ရှိပါတယ်ရှင့်ဒီ Ministry of Planning Finance Industry ရဲ့ Permanent Secretary ဖြစ်ပါတယ်ရှင်ပြီးတော့ကျမတို့ဆရာဦးထွန်းထွန်းနိုင်အနေနဲ့လည်းကျမတို့ဒီအစိုးရဘက်ကနေစွမ်းဆောင်နေတဲ့ကဏ္ဍတွေကိုရှင်းပြသွားမယ်လို့ကျမမျှော်လင့်ပါတယ်ဒုတိယအနေနဲ့ကတော့ဆရာဦးမျိုးမြင့်ဖြစ်ပါတယ်ရှင်ဆရာဦးမျိုးမြင့်ကတော့ဥက္ကဋ္ဌမြန်မာ Development Institute ဆိုတဲ့think tank လို့ခေါ်တဲ့စဉ်းစားပေးသောဒီမဟာဗျူဟာ policy များဖြစ်ထွန်းလာအောင်အတွက်ကိုသုတေသနပြုအကြံပေးတဲ့အဖွဲ့အစည်းရဲ့ဥက္ကဋ္ဌဖြစ်ပါတယ်ရှင့်ဆရာဦးမျိုးမြင့်ရဲ့ပြောကြားလေးကိုလည်းကျမတို့တွေ့ချင်ပါတယ်ဆရာရဲ့မင်္ဂလာပါဟုတ်ကဲ့ကျမတို့ဒီ panel session ကြတော့မှပဲဆရာနဲ့ပြောပါမယ်ရှင်အခုလောလောဆယ်တော့ကျမတို့နောက်ပိုင်းအစီအစဉ်လေးတွေရှိပါသေးတယ်ဆရာကြီးနောက်ပိုင်းနောက်တတိယပုဂ္ဂိုလ်ကတော့ဦးသူရကိုကိုဖြစ်ပါတယ်ရှင့်ဦးသူရကိုကိုဒီ YGA Capital ဆိုတော့ဒီငွေကြေးရင်းနှီးမြှုပ်နှံမှုအကြံပေးရဲ့ founding partner တူဖြစ်တယ်လို့ဒီမြန်မာနိုင်ငံထဲမှာပါဝင်နေသောအခုနိုင်ငံခြားရင်းနှီးမြှုပ်နှံမှုအခရာကျသောပမာဏအနေနဲ့များသောအဓိကကျသော company တွေကိုလည်းအကြံပေးလုပ်နေတဲ့ပုဂ္ဂိုလ်တူဖြစ်ပါတယ်ရှင်ဦးသူရကိုကိုကဒီလောကထဲမှာဒီယင်းနှိမ့်မြုံနှံမှုလောကထဲမှာကျင်လည်ခဲ့တာလည်းမြန်မာပြည်မှာတည်းမဟုတ်ဘဲနဲ့အခြားနိုင်ငံများမှာလည်းထိပ်သီး organization တွေကနေပြီးတော့ရခဲ့တဲ့အတွက်ကြောင့်ဦးသူရကိုကိုရဲ့ဒီပြောကြားချက်လေးတွေကိုလည်းကျမတို့နောက်မျှော်လင့်ပါတယ်နောက်ဆုံးအနေနဲ့ကတော့ Mr. Hans Anand Beck ဖြစ်ပါတယ်ရှင့် Mr. Hans Anand Beck ရဲ့ပြောကြားမှုတွေကိုလည်းကျမတို့ဒီ report launch ကိုအဓိကရှင်းပြမှာကတော့လည်း Mr. Hans Anand Beck ဖြစ်ပါတယ် Mr. Hans Anand Beck ကဒီကျမတို့ကမ္ဘာ့ဘဏ်မြန်မာ branch ရဲ့ lead economist ဖြစ်ပါတယ်ရှင့်ဆိုတော့သူပြောတာလေးကိုလည်းကျမတို့နားထောင်ကြပါတယ်ပထမဦးစွာအနေနဲ့ကျမဖိတ်ခေါ်ခြင်းတဲ့ပုဂ္ဂိုလ်ကတော့ဒီကမ္ဘာ့ဘဏ်ရဲ့မြန်မာကမ္ဘောဒီးယားလာအိုနိုင်ငံတို့ရဲ့ country director ဖြစ်တဲ့ Miss Miriam Sherman ဖြစ်ပါတယ် Miss Miriam Sherman ကိုကျမတို့ကိုအဖွင့်အမှာစကားလေးပြောကြားပေးဖို့အတွက်ကျမဖိတ်ခေါ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ရှင် Good morning, Mingalabar, and a very warm welcome to so many for tuning in today. Thank you. And I'd like to put a special welcome also to our distinguished panelists and our moderator, Dortiri. As will be presented in detail shortly, Myanmar's economy has been hard hit by the second wave of COVID. But before we get into those details, I would like to highlight a few key issues that I think warrant our continued attention and action. Because sometimes I feel the slightly more encouraging indicators at the macro level can belie serious concerns that are affecting people across this country. It's important that we continue to understand how the poorest and most vulnerable are being affected to determine the best measures to support them, both to weather the crisis right now and to be able to benefit from the recovery. We know that a significant COVID outbreak in Myanmar has put a further strain on households and businesses, which were already suffering from the first closures that took place back in April. World Bank simulations of poverty numbers indicate they could increase by as much as 10% because of this crisis. That's over 4.5 million people across the country. So we're routinely getting accurate data on what's really happening. And the latest data show that in October, 35% of household breadwinners were unemployed. And perhaps this isn't so surprising when we see that close to half of all businesses surveyed in Yangon were temporarily closed in October. And perhaps even more worrying, they noted they were concerned they would no longer be open in 3 months' time.
Drilling down a little further, I think an issue of growing concern to us all is the issue of food security, both because of evidence we have that shows that more and more poor households lack adequate food and nutrition. As many as 25% of households surveyed in October noted this, but also because the effects of the disruptions caused by the pandemic on the agriculture sector are significant. A troubling convergence of factors is affecting the agriculture sector, which in turn could further exacerbate food security, particularly for the poorest. Farmers are struggling with the supply of farming products and inputs, labor shortages, getting products to market, and a lack of cash flow during the critical moments of both harvesting and planting of rice and several other crops. On top of this, there is strong evidence of growing indebtedness. Small farmers, especially those engaged in crops other than paddy, report difficulties in accessing support from the government, such as through the Myanmar Agricultural Development Bank. This situation, disrupted inputs, labor mobility constraints, limited access to finance, market disruptions, are likely to impact the upcoming rice harvests and possibly other harvests, putting food security further at risk. The government, of course, is working hard to mitigate the impact of the pandemic, but we believe more can be done to reverse the increase in poverty, provide relief and food security to the poor and most vulnerable, and support economic and agricultural activity. Right from the start of the pandemic, the World Bank was actively supporting financial and technical assistance to Myanmar, both for immediate relief and long-term recovery. And one example that has been implemented quite impressively, I would say, is support from the World Bank through the Myanmar Department of Rural Development, which is implementing cash for work programs and labor and revolving loan funds, providing temporary relief to over 2 million poor people in rural villages nationwide. We stand ready to expand such programs to ensure the continued relief of the neediest. We're closely collaborating with the government also, looking slightly more optimistically ahead to the rollout of the vaccination program as soon as possible in 2021. And at the moment, we're discussing a loan of approximately $60 million to procure and deploy COVID vaccines. So if you wish to learn more about our COVID-19 support, please visit the World Bank Myanmar website. I very much look forward to an interesting panel discussion today on the best way forward during these critical times, and to see your feedback in the chat box. Thank you. ဟုတ်ကဲ့အခုလိုအဖွင့်အမှာစကားပြောပေးတဲ့ကမ္ဘာ့ဘဏ်ရဲ့ Country Director Miss Miriam Sherman ကိုအထူးကျေးဇူးတင်ပါတယ်ရှင်ကျမတို့နောက်ဒီ Mr. Han Sanan ဘက်ကဒီအဓိက finding လေးတွေကိုမပြောခင်ကျမတို့နောက်ထပ်ဗီဒီယိုလေးတစ်ခုကိုနားထောင်ကြရအောင်ရှင်းရှင်းလင်းပြောပြောကတော့မြင်ငါးကပဲပြန်ချုပ်ရမယ်လို့ရက်နီးပြီဆိုရင်အဲ့ဒီမြင်ငါးကဘယ်ရရမလဲမြင်ငါးကပြန်တင်ရတော့မလဲတစ်နှစ်စာပါဆယ်ဆိုတာဘလို့မှအဆင်မပြေတဲ့အနေအထားတစ်ခုပဲတော့မီနီယာငါးကဆိုရင်တော့လုံးဝအရှုံးပဲမီနီယာငါးကဆိုမှလည်းဆိုင်ဝန်တန်းရဲ့စားစရိတ်တောင်မှကျွန်တော်တို့မှမနေရုံးကန်ရတယ်ဒါအခုရှင်းရှင်းပြောလို့ရှိရင်ကျွန်တော် micro finance ကနေပြီးတော့ကျွန်တော်ချီးထားပါတယ်နိုင်ငံတော်ဆိုက 2% နဲ့ကျွန်တော်80ရတယ်ကျွန်တော်100ချီးတယ်ပြောလဲအမြင့်ဆုံး100ပဲရမှာပြောတာဟိုအဲ့တော့100အပြည့်ဝ100လို့ရှင်နေဆို80ရတယ်ဒါပေမဲ့အဲ့80တွေကခုနပြောလို့ခုနအကျွေးပေးရတာနဲ့ဒီဝန်ထမ်းတွေရဲ့စားစရိတ်ကလေးတွေပြန်ထဲလိုက်ဖားလိုက်ထိလိုက်အဲ့တော့ကိုယ့်ဒီမှာဝင်မရှိရတော့ကိုယ့်မိသားစုရဲ့ဟိုနေ့စဉ်ထွက်ငွေပေါ့ဗျာစားဖို့တောက်ဖို့ဝယ်ရတဲ့အဲ့ဒါတွေအတွက်ကလည်းထည့်သုံးရတယ်အဲ့ဒါလေးအဲ့တော့နောက်တစ်ချိန်ဒီမြေအတွက်စာချုပ်ချုပ်ရပြီဆိုကျွန်တော်ထပ်လိုပြန်တယ်အဲ့တော့ဘလို့မှမလောက်ငါဘူးရှင်းရှင်းပြောရရင်ဟာပူရတာပေါ့အများနဲ့တွေးပြီးပူရတယ်ခါလေးဆိုအဲ့ဒီအတွေးဝင်လာအဲ့တောင်မပြောဘူးပူတာကတော့ဒါမပြောနဲ့ဘယ်လောက်ထိကြာမလဲပေါ့ကောင်းတာလေးလည်းရှိတယ်ဥပမာကွန်ပျူတာဘက်ဆိုရင်မဆိုးဘူးအချိန်တွေကထင်တယ်လို့မဆိုးဘူးပေါ့နော်ဒီမိုဘိုင်းဆိုရင်တော်တော်လေးကျသွားတယ်20-30 ရာခိုင်နှုန်းကျရနေနောက်ကွာတာဆိုလို့ရှိရင်50 ရာခိုင်နှုန်းလောက်ထိကျမယ်လို့မှန်းကြတယ်software သမားတွေဆိုလို့ရှိရင်လည်း software ကကျွန်တော်တို့ကပုံမှန်ပြင် software ရောင်းပြီးပြီဆိုရင်အတစ်ကျွန်တော်တို့တီထွင်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ maintenance ကနှစ်စဉ်ကြီးလစဉ်ကြီး quarter နဲ့ကောက်ရတာပေါ့လေအဲ့တော့လုပ်ငန်းတွေကအလုပ်မဖြစ်တော့တဲ့အခါမှာနံပါတ်1အတစ်ကျွန်တော်တို့ရေးရတာတီထွင်ပေးရတာနည်းသွားတယ်
ဒုတိယက negotiate ပြီးသားပုံမှန်လစဉ်ကြီးနှစ်စဉ်ကြီးရနေတဲ့အဖွဲ့တွေကညှိနှိုင်းမှုလုပ်လာတာညဆောက်ပဲလည်းမသုံးဖြစ်ပါဘူးအဲ့ဒါကြောင့် short ပေးပါဒါမှမဟုတ်လည်းရပ်ထားပေးပါဒါမှမဟုတ်လည်းမတတ်နိုင်တော့ဘူးနောက်လည်းသုံးညမှာသုံးဖြစ်တော့မယ်အခုကစပြီးတော့မယူတော့ပါဘူးဆိုတာမျိုးလေးဒီဖြစ်လာတာပေါ့နော်ကျွန်တော်တို့ကနေပြီးတော့ပထမ wave နဲ့ဒုတိယ wave ကိုကျွန်တော်တို့ကနေပြီးတော့ရှင်ကြည့်မယ်ဆိုလို့ရှိရင်ကတော့ကျွန်တော်တို့ကပထမ wave ကကျွန်တော်တို့ကိုconsumption တော့ကျတော့တယ်ဒါပေမဲ့လေလူတွေကနေပြီးတော့ကြောက်ပြီးတော့စားသုံးမှုနေသွားတဲ့ပုံစံမျိုးဖြစ်တဲ့ပုံစံမျိုးကိုမြင်ရတယ်ခင်ဗျာ။ဘာကြောင့်လဲဆိုတော့ပထမ wave လေးပြီးသွားတော့ကျွန်တော်တို့ကနေပြီးတော့ချက်ချင်းဆိုသလိုပဲကျွန်တော်တို့ကနေပြီးတော့နည်းနည်းပတ်စံပြန်ဝင်လာတဲ့ခါမှာဆိုလို့ရှိရင်တို့ကနေပြီးတော့စပြီးတော့ပြန်ပြီးတော့စားသုံးမှုကမြန်လေးပြန်တက်လာတာကိုကျွန်တော်တို့ကနေပြီးတော့မြင်ရပါတယ်ခင်ဗျာဒုတိယ wave ကျတော့ဘာဖြစ်လဲဆိုလို့ရှိရင်ကကြောက်တဲ့အပြင်ကိုရုံးနေပိတ်တာလေတော်တော်လေးကြာလာတယ်အလုပ်တွေပိတ်တာလေတော်တော်လေးကြာတဲ့ပုံစံဖြစ်တဲ့အတွက်ပြန်ပြီးတော့တက်လာတဲ့ဟာလေးကတော့နည်းနည်းပထမ wave တဲ့ဆိုင်နည်းနည်းပို့ပြီးတော့ကြာတယ်လို့ပြောလို့ရတာပေါ့နော်အဲ့တော့ဒါပေမဲ့လေကျွန်တော်တို့တွေကနေပြီးတော့ဒီ on premise location တွေကအခုအချိန်မှာဆိုလို့ရှိရင် second wave ပဲကြည့်ရပါတော့ second wave မှာဆိုလို့ရှိရင် on premise location တွေကဆက်ပြီးပိတ်ထားနေတော့လဲပဲကျွန်တော်တို့ကနေပြီး off premise location တွေမှာဆိုလို့ရှိရင်ရန်ကုန်နဲ့မန္တလေးမှာကလူတွေကနည်းနည်းလေးရှိတဲ့ပတ်စံကိုနည်းနည်းပြန်ပြီးသုံးကျင်လာတဲ့အတွက်ကျွန်တော်တို့ကနေပြီးတော့ off premise location တွေမှာကျွန်တော်တို့ကနေပြီးတော့ဒီအချိုးရည်ရဲ့ demand ကပို့ပြီးတော့မြင့်တက်လာတာကိုကျွန်တော်မြင်ရတယ်ခင်ဗျာအဲ့လိုမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ silver lining ပေါ့နော်ကျွန်တော်တို့ကနေပြီးတော့အကုန်လုံးကအဆိုးကြီးပဲမဟုတ်ဘူး overall မှာကျွန်တော်တို့ကကျသွားတဲ့ဟာအရင်ကျသွားတယ်ဆိုပြီးတော့ကျွန်တော်တို့မမြင်ရဘူးပေါ့နော်Thank you and distinguished panelists, Mariam, and all of you tuned in. What I wanted to do on behalf of the team, really, with big thanks to them, is to present some of the highlights, drill down a little bit from Mariam's very helpful headlines on the report. And this is really a report that comes after our June report 6 months ago, when COVID was really unfolding initially in a much smaller way in the economy. 6 months on, with the second wave, it is dominant. So the storyline to take away, please, is that Myanmar's second COVID-19 wave has indeed delayed Myanmar's growth recovery, and people and firms are struggling to cope. In response, policy must mitigate both current and long-term losses. So on the delayed recovery, we look a little bit at the growth numbers. The fact that the year just finished actually showed slightly higher growth than we anticipated back in June, as things were recovering from the first wave. But the second wave has hit at a very bad time for the next year, for the year we've just started. It's stuck in the first quarter, and we'll look a bit at the dynamics around that and the subsectors involved. There are also some other general macro indicators that indicate some delay in the recovery, but a bit of a mixed bag on the external side and on the domestic side. Moving on from the delayed recovery, we'll look a little bit deeper at this question of coping at both the household and firm level, and also some of the macro findings on what's happening to poverty based on simulations that we've been running. And finally, we'll look at what policy can do to mitigate the impacts at firm and household level and the macro level, but drilling down also in a very special part B piece on the effect of COVID on human capital, which we broadly define as health and education outcomes. So let's look at the three areas in a bit more detail. The delayed recovery first, starting obviously with the growth numbers, where in fact, we know that growth will be, we estimate, roughly 1.7% in the year that just ended in September. And it's a broad-based slowdown in the economy across services, especially wholesale, retail, and transport, and industry, especially manufacturing. We'll look a bit more detail at that. But on the demand side, we also note the slowdown in consumption, especially, which is about 60% of the economy, remember, and investment. As before, we found, as we did in June, that domestic effects dominate external effects. So the global economy is recovering, but more slowly than anticipated. But it's really what's happening in Myanmar with the COVID wave and the attendant containment measures that's affecting the growth numbers.
One point to note is that growth at 1.7% in the year ended September still compares favorably with the emerging market and developing economy average, where that group of countries is expected to contract by 2.7%. So the second wave really dominates. And you can see here just the dynamics of the case surge from September, taking Myanmar from one of the lowest case countries in the region up to number 3 at the moment, closely followed by Malaysia and Singapore. But cases remain high per day, though the positivity rate, we understand, is coming down. The flip side of this, in terms of how cases translate into mobility and mobility of people as a proxy for their economic activity, is shown in this chart, where you can see how the first wave led to lockdown and stay-at-home measures, but then things recovered quite quickly. The second wave, on the other hand, has led to quite long-drawn stay-at-home measures, even if the government is carefully adapting the stay-at-home measures now and allowing some industry to and services to open. But the fact is that the second wave has hit for longer and is keeping mobility lower. What this means in terms of the numbers and for the delayed recovery is clear. We had anticipated growth in the year we've just started in October, running to September 21, to rebound to about 6%. That's because of, as I mentioned, the hit of COVID in the first quarter has now been reduced to 2% estimate. And despite the fact that growth is delayed, we think, and in fact, as a consequence, growth will pick up again later then in the year 21-22. Now, this is based on assumption that the recovery begins to return in January already. Other macro fundamentals remain stable. We see inflation coming down, the current account deficit stable at a higher level than in the past, and the budget deficit really reflecting a fiscal response to the crisis, but still within manageable levels and financed carefully. So let's look a little bit at some of the indicators in that chart. Trade clearly took a hit. If we look at overall trade performance, trade still grew in 2019-20 compared to 18-19, but that veiled a big difference within the year. So the first 5-6 months before COVID really struck were very strong months. Trade was up in total by 16%, but then imports and exports both contracted in the second half of FY 19-20. Trade overall grew, as I said, by 6%, but that's much lower than the historical average of roughly 13 or 14% per year. So the second half really pulled down the trade performance. We also have a box in the report on the accession of Myanmar to the RCEP trade agreement, which will give some texture and context for the future prospects for trade. Turning from trade to FDI and the exchange rate, we've all been trying to understand what has been driving the Chat appreciation, but not just its absolute appreciation, which is due to a weak dollar that other currencies have also experienced, but the relative appreciation of the Chat relative to other currencies. And in fact, we saw that the Chat's appreciation faster than other currencies, especially in the period October to April. But then after that, started tracking other countries' currencies in the region. On the left chart, you'll see that. Now, there are a couple of reasons, we think, for the quicker acceleration than in other countries. There was a small trade surplus in the first quarter of last year. We also saw a strong investment on the capital accounts, but FDI and remittances were fairly regular. We also think that expectations play a matter. So in the first period of appreciation, people expected further appreciation.
without looking necessarily at the fundamentals that drive the exchange rate, especially the trade balance. So that should start to reverse, and the chat we expect to start depreciating in the medium term. If you look at the right side, a positive story on FDI commitments, 30% up in the period 19-20 compared to 18-19, and this is only the first 11 months of the year. We don't have the 12th month, driven especially by developments in the real estate sector, which is promising for FDI flows. On the inflation side, inflation clearly eased. You can see the tailing off of headline inflation, and that's driven in large part by developments on the food side. Inflation dropped in total from 9% in January to just 1.8% in August, driven, as I said, by food, which dropped from 7 to 1.7%. The other story is that appreciation of the chat, as I mentioned, has helped imports to cost less. That has supported a decline in inflation. But also the fact that the electricity price that increased once in June, July 2019 dropped out of the 12-month inflation numbers. And you see that very clearly on the light blue line. So how are households and firms and the macro coping with this second wave of COVID? First, looking a bit at the sectoral level, we've seen a double hit with the two waves to the Manufacturing Purchasing Managers Index. In November, the PMI remained below 50, so more firms are still reporting a contraction in manufacturing than they had the previous month. And on the right side, a positive sign that some firms, in fact, about 30% nearly of firms surveyed in our monitoring platform, are reporting that they're adopting digital techniques to stay in business and to boost revenues and sales. And that's up from 19% when we first asked these firms back in May. And that's been something that's carried through as a bright spot through the services sector in terms of coping. There is, as Mariam mentioned, a worrying sign of the coming together of a number of issues, the convergence of rainfall shortages for a number of issues for agriculture, production and food security. So rainfall shortages converging with loss of output markets, limited movement of surplus agriculture labor. So the labor is there, but it's not moving to its required destinations for supporting farmers. Buildup of indebtedness in the agricultural sector, and then input disruptions. And these could all converge to create a delayed impact on agricultural production with the monsoon harvest and the next planting season, and related to that, food security risks. That's also something that's treated in the report, and farmers will need to cope. Looking then at our household and firm survey data on earnings by households, we can see that despite the fact that, interestingly, during the second wave, fewer households reported that the main breadwinner stopped working, that number is still very high at 35% of households experiencing this setback. And of those working, stubbornly high rates of responses suggest that earnings are lower. So still a lot of households experiencing no work, and of those still working, significant drops in income. And as Maria mentioned, rising numbers or shares of firms are reporting that they are closed. Looking at how households are individually coping, this chart shows you how between August and October, there's been the increased dipping into savings to cope, especially among the light blue columns, which is the higher income households. They have the savings and they're using them. That opportunity is not available as much for the low income households.
Worryingly also, you see a rise in the sales of assets to cope. You see a doubling nearly of the low-income households' prevalence of sales of assets, but even with the savings, the higher income households are selling assets to cope. And worryingly also, related to the earlier slide, people are cutting food consumption to cope. Among the lowest quintile, the rise in respondents saying they were having to cut food consumption was from 36 to 46% of respondents. So that's, at the micro level, some hard evidence of struggling and coping. At the macro level, we run simulations that look at what's happening to poverty, just as we run simulations to look at what's happening to growth overall. And in fact, we find that if we were to project with the orange line Myanmar's continued poverty reduction performance without COVID, we expect poverty to have dropped to around 17% in FY 2021. However, with COVID, we simulate poverty to have increased to around 27%. So that's the 10 percentage point increase between simulated without COVID and simulated with COVID. Now, that's assuming no government response. And in fact, we know that that's happened and is happening. So the dotted lines suggest that with a concerted effort, we could bend the poverty curve back a bit and see, especially with social protection programs that are very carefully targeted at the poorest, that are generous enough and that last long enough, we can bring that poverty rate back down. We also have, as mentioned in part B, the special pieces on health and education, where we note that health resources diverted to COVID-19 treatment and care may leave millions without the essential preventive care that's needed in general times and may be amplified by COVID. On the education side, we're concerned that current school closures can lower effective learning time by up to a year and learning outcomes by up to 14%. And we actually put a number to the value of that loss in the report. So how do we deal with all these coping challenges? Well, one instrument the government has used aggressively is the fiscal policy instrument, the budget, and the CERP, which was launched in response to COVID, put about 3.8 trillion chats into the plan and into the economy. About half of that has been spent as of September, and about half of what was spent was on a major program for soft loans and business credit. And recall that that's loans, so that'll have to be paid back. But otherwise, we see cash transfers to households prominent in the fiscal response as well. Now, the size, in addition to the composition of the CERP that's favorable, and we know that there's an MERRP on its way as well, but in addition to the composition that's favorable, the size is fit to Myanmar's means. So if you look at the right side of the chart, we know that budget aggregates are starting to deteriorate. The fiscal deficit has risen to 8% from 7%. And that's especially because revenues continue to decline as commodity prices remain low and as the economy slows, allowing less taxes to be collected. In the short term, the CERP implementation is critical, target benefits to those most in need, especially cash transfers. And in the medium term, we're seeing a plan for public infrastructure acceleration, and especially the stabilization and continued support to the financial sector, and an opportunity on digital. And in the last two slides, just to note very quickly that you can see much more in the report about how specifically we advocate for short and medium-term measures to contain the disease while still allowing economic opportunities to continue. And on education,
I mentioned we put a number to the learning losses. We're estimating at about 20 billion in total, the cost of lost learnings. These are running through simulations and based on assumptions. Responding to that and to reduce that loss, it's important to try and get kids back into school in a safe way, to take advantage of additional available financial contributions from development partners, and to focus on multiple stakeholders, learners, teachers, learning resources, and school leaders. COVID ဖြစ်သွားတဲ့အတွက်ပေါ့ကြောင့်မနော်ဒီမှာဒီအရှိန်အဟုန်နဲ့ပွင့်ပြီးတော့တိုးတက်လာတဲ့ကျမတို့နိုင်ငံမှာပြန်ပြီးတော့လှုပ်ရှားကိုင်စားလေးတွေကအများကြီးရှိလာတာကိုတွေ့ရပါတယ်ဆိုအဲ့အကြောင်းကိုဆွေးနွေးဖို့အတွက်ကြောင့်ကျမရဲ့စောစောကမိတ်ဆက်ပေးခဲ့တဲ့ panelist လေးဦးကိုလည်းဖိတ်ခေါ်ချင်ပါတယ်ရှစ်ကင်မရာလေးတွေဖွင့်ပြီးတော့ကျမနဲ့တူတူ join လုပ်ပါလို့ဖိတ်ခေါ်ချင်ပါတယ်ပရိသတ်ကြီးကလည်းအခု question တွေမေးနေတဲ့လူတွေတော့အများကြီးရှိနေပါတယ်Q&A function လေးမှာမေးပေးပါရှင် chat box ထဲမှာမဟုတ်ဘဲ Q&A ထဲမှာမေးရင်ကျမတို့ပို့ပြီးတော့မြင်သာပါတယ်ရှစ်ပြီးလို့ရှိရင်ကျမတို့ဒီ panelist တွေနဲ့နည်းနည်းဆွေးနွေးပြီးလို့ရှိရင်တချို့မေးခွန်းလေးတွေကိုရွေးပြီးတော့ဖြေပေးပါမယ်အကုန်လုံးမဖြေပေးနိုင်လို့ရှိရင်အခုကတည်းကတောင်းပန်ပြရစေရှင်ကျမတို့ဒီမှာအချိန်လေးကတော့နည်းနည်းကန့်သက်ချက်လေးရှိနေလို့ပါစောစောကပြောသလိုပဲတကယ်လို့မေးခွန်းထဲမှာကိုကြိုက်တဲ့နှစ်သက်တဲ့မေးခွန်းတွေရှိပြီးသားဆိုလို့ရှိရင်နောက်တစ်ခါမမေးဘဲနဲ့အခြားသူမေးထားတဲ့မေးခွန်းလေးကိုပဲ vote up လေးလုပ်ပေးပါရှင့်ပြီးတော့ဒီ panelist ဦးတစ်ယောက်ကနေပြီးတော့အဓိကထားပြီးတော့ဖြေစေခြင်းလို့ရှိလို့ရှိရင်အဲ့ဒီ panelist ရဲ့နာမည်လေးကိုလည်းထည့်ပြီးတော့ဖြေပေးပါနောက်ဆုံးဒီ panel မစခင်ပြောချင်တာကတော့အထူးကျမတို့သတင်းဘက်ကမီဒီယာဘက်ကပါဝင်တက်ရောက်သောပုဂ္ဂိုလ်များကိုနောက်ထပ်ဒီ panel လေးပြီးဒီ event ပြီးသွားလို့ရှိရင်မီဒီယာတွေအတွက်သီးသန့် special briefing လေးကိုလည်းဖိတ်ခေါ်ပါတယ်အဲ့ဒီကိုလည်း join လုပ်ပါလို့ဖိတ်ခေါ်ပါတယ်ရှင်ဆိုတော့အခု panel discussion လေးစပါမယ်ရှင်ဆရာတို့ရေဒီနေ့ကတော့အချိန်လေးလဲနည်းနည်းလေးကန့်သက်ချက်ရှိတယ် question တွေကလည်းမေးခွန်းတွေကလည်းများနေတဲ့အတွက်ကြောင့်မေးခွန်းတွေကိုလည်းဖြေလို့ရအောင်လို့ဒီပထမဆုံးကျမမေးတဲ့မေးခွန်းလေးကိုတော့ခတ်တုတ်လေးနဲ့ပေါ့နော်ကျမတို့အရင်တော့9မိနစ်လောက်အချိန်ရှိမယ်အောင်မိတာတက်နိုင်တော့3မိနစ်လောက်လေးနဲ့ရရင်ဖြေပေးပါရှင့်ဟုတ်ကျမပထမဦးစွာအနေနဲ့ဆရာဦးထွန်းနောက်နိုင်ကိုမေးချင်ပါတယ်ဆရာတို့ဝန်ကြီးဌာနအနေနဲ့ပေါ့နော်ဒီ COVID နဲ့ပတ်သက်ပြီးတော့တော်တော်ကြီးကိုလှုပ်ရှားခဲ့ရတယ်ဒီစောစောက Mr. Beck ပြောသွားတဲ့MEM report မှာလည်းဒါဒီမှာလှုပ်ရှားမှုလေးတွေကိုလည်းပြောထားပါတယ်ဒီမှာဒီကျမတို့နိုင်ငံမှာလည်းထိရောက်မှုတွေရှိခဲ့တယ်ပေါ့နော်နည်းနည်းစိုးတဲ့ထိရောက်မှုတွေရှိခဲ့တယ်တချို့ဒီဗီဒီယိုတွေမှာလည်းမြင်ရတယ်လို့တချို့sector တွေမှာပို့ပြီးတော့တောင်စိုးသေးတယ်ပေါ့နော်ဆိုတော့ဝန်ကြီးဌာနအနေနဲ့ဒီ MOPFI အနေနဲ့ဘာလှုပ်ဆောင်ချက်လေးတွေလုပ်ခဲ့တာလဲဒီအထူးသဖြင့်ဒီ relief ပေါ့နော်တတရေးအတွက်လုပ်ခဲ့တာရယ်အဲ့ဒါလေးကိုရှင်းပြပါပြီးတော့ကျမနောက်တစ်ခုတောင်းဆိုချင်တာကပေါ့နော်ဒီဒါကတော့အနောက်ကြည့်ပေါ့နော်အရှိကြည့်လို့ရှိရင်ကျမနားလဲတာဆရာတို့ဒီဝန်ကြီးဌာနကနေပြီးတော့ဒီကျမတို့အခုကာကွယ်ဆေးပေါ့နော်ကာကွယ်ဆေးရဖို့အတွက်ကိုလည်း financing ဒါကာကွယ်ဆေးဆိုတာလည်းတော်တော်များများအလကားရပေမဲ့ကျမတို့အစိုးရဘက်ကနေဆောင်ရွက်ဆရာတွေရှိသေးတယ်အဲ့ဒါကိုလည်းဆရာတို့ဝန်ကြီးဌာနကပါဝင်တယ်လို့နားလည်ထားပါတယ်အဲ့ဒါလေးကိုလည်းပြောပြပေးပါဆရာရေကျေးဇူးပါမင်္ဂလာပါခင်ဗျအချိန်လေးနဲ့ limitation ရှိတော့လေကျွန်တော်ရင်ဆုံးပြောချင်တာကတော့ခုနပြောခဲ့တဲ့ presentation ထဲမှာကျွန်တော်တို့မြန်မာနိုင်ငံရဲ့ GDP growth rate လေးကိုပေါ့နော်ဒီ MEM မြန်မာ economic monitor ထဲမှာခန့်မှန်းထားတာ 1.7% လောက်ခန့်မှန်းထားတာလေးတွေ့ပါတယ်ထို့တူပဲကျွန်တော်တို့ IMF အနေနဲ့လည်းကျွန်တော်တို့ကို0 to 1% လောက်ပေါ့နော်ပြီးခဲ့တဲ့နှစ်ကိုတော့ 2.7 ပေါ့အခုလာမယ့်နှစ်ကိုတော့ 1% လောက်ထိရှိမယ်လို့မှန်းထားတယ် ADB ဆိုရင် 1.8 လောက်မှန်းထားတယ်ဒါပေမဲ့ကျွန်တော်တို့စီမံဘဏ္ဍာစက်မှုဝန်ကြီးဌာနနဲ့ကျွန်တော် GDP ကိုတွက်ပြီးတော့2019-2020ရဲ့ GDP growth rate က 3.2 ဆိုတဲ့အနေအထားလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်အရင်ဆုံးရှင်းလင်းတင်ပြလိုပါတယ်နောက်တစ်ခုကတော့ COVID နဲ့ပတ်သက်ပြီးတော့sector အားလုံးထိခိုက်ကြတယ်ပေါ့နော်ထုတ်လုပ်မှုကဏ္ဍရောင်းဝယ်မှုကဏ္ဍသွားလာမှုကဏ္ဍ sector အားလုံးထိခိုက်ကြတယ်ထိခိုက်တဲ့အခါကျတော့ကျွန်တော်တို့ government အနေနဲ့ဒီ2019-20 COVID-19 pandemic period လည်းဖြစ်လာတော့တကယ်ကျွန်တော်တို့ budget နဲ့ပတ်သက်ပြီး budget ကရေးဆွဲထားပြီးသားဖြစ်နေပြီ allocation တွေပေါ့သက်ဆိုင်ဝန်ကြီးဌာနအသီးတို့ကျွန်တော် allocation တွေချထားပြီးသားဖြစ်နေပြီ
အဲ့တော့ charter ပြီးသား location တွေကနေပြီးတော့ကျွန်တော်သက်ဆိုင်ဝန်ကြီးဌာနအသီးသီးကိုအရေးကြီးတဲ့လုပ်ငန်းတွေမှာအပလောလောဆယ်ချက်ချင်းဆောင်ရွက်ရန်မလိုတဲ့ကိစ္စရပ်တွေဒါတွေကို short ပေးပါဆိုပြီးတော့ကျွန်တော်တို့သူတို့ကိုခွင့်ပြုထားတဲ့ဘဏ္ဍာငွေအသုံးစရိတ်ထဲကနေပြီးတော့ around 10% လောက်ဒါတွေကိုကျွန်တော်ပြန်အပ်ပါဆိုပြီးကျွန်တော်တို့စုစည်းခဲ့တာရှိတယ်နောက်တစ်ခါကျွန်တော်တို့နိုင်ငံတကာကနေချင်းငွေရယူထားတဲ့ထဲကနေပြီးတော့ခုန emergency နဲ့ပတ်သက်ပြီးတော့ပေါ့နော်ဆောင်ရွက်လို့ရတဲ့ချင်းငွေတွေဒါတွေအားလုံးကိုစုစည်းပြီးတော့ကျွန်တော်တို့အရင်ဆုံးဆောင်ရွက်တာကတော့အခြေခံဒီလူဒန်းသားတွေပေါ့နော်ဆောက်လုပ်နေနဲ့ပတ်သက်လို့အခက်အခဲမဖြစ်ရလေအောင်အရင်ဆုံးကျွန်တော်တို့ဒီကုန်ပစ္စည်း၅မျိုးပေါ့စံစီပဲကျက်သွန်ဒါတွေနဲ့ပတ်သက်ပြီးကျွန်တော်တို့ထောက်ပံ့ပေးတယ်နောက်ပြီးတော့ကျွန်တော်တို့ဒီအိမ်တော်စုတွေကိုအစောပိုင်းတော့စံစီပဲเนาะစံစီစားပဲကျက်သွန်ပဲပြီးတဲ့ခါကျတော့အဲ့ဒီ area အဲ့ဒီ sector မှာရှိတဲ့ဟိုစံဒီအယောင်းဝယ်ဖြစ်လာတဲ့စီတွေစားတွေเนาะစသဖြင့်အယောင်းဝယ်ဖြစ်လာတယ်ဆိုတော့ကျွန်တော်တို့က multi dimensional ပေါ့ကျန်တဲ့နေရာတွေပါကျွန်တော်တို့ဟိုဖွံ့ဖြိုးတိုးတက်မှုရအောင်အရောက်ဝယ်လုပ်ငန်းလေးတွေအဆင်ပြေလာအောင်နောက်တစ်ခါပြည်သူတွေအနေနဲ့လည်းဒီအခြေခံစားကုန်တွေမကဘဲနဲ့တခြားလိုအပ်တာတွေပါသူတို့လိုသလိုခုနလိုဟလာ mask ပဲဝယ်ပဲဆေးပဲဝယ်ပဲကျန်းမာရေးဆောင်ရှောက်မှုပဲလုပ်လိုတာတွေလုပ်လို့ရအောင်ကျွန်တော်တို့အခြေခံစားကုန်တွေထောက်ပံ့ပေးမဲ့အစားကျွန်တော်တို့ငွေကြေးထောက်ပံ့မှုပေါ့နော်2000တို့နော်4000စသဖြင့်ပေါ့နော်ဒီလိုမျိုးတွေကိုကျွန်တော်တို့ဟိုထောက်ပံ့ဆောင်ရွက်ပေးတယ်နောက်ပြီးတော့ကျွန်တော်တို့ဒီတောင်သူလယ်သမားတွေလည်းကျွန်တော်တို့နှစ်စဉ်ပေါ့နော်ဒီဘိုးသဘာချင်းငွေတို့နော်ဒီဆောင်းသွားချင်းငွေစသဖြင့်ဒီလိုထုတ်ပေးတဲ့ချင်းငွေတွေထုတ်ပေးတဲ့အပြင်တောင်ဝန်ကြီးတဲ့ကျွန်တော်တို့ချင်းငွေပေးဆောင်မှုမှန်ကန်တဲ့တောင်သူလယ်သမားတွေကိုတဧကကိုနောက်ထပ် addition တော့9000နှုန်းနဲ့ပြီးသူ10ဧကရှိရင်သူ9သိန်းပေါ့ထပ်ပြီးတော့ကျွန်တော်တို့ချင်းငွေထုတ်ပေးမှုတွေဒါတောင်သူလယ်သမားတွေစင်ပြေးအတွက်ဆောင်ရွက်ပေးခဲ့တယ်နောက်ထပ်ကျွန်တော်တို့ hotel and tourism area တွေ MSME တွေဒါတွေထိခိုက်တာတွေရှိတယ်အဲ့ဒီခါမှာအဲ့ဒီ area တွေထိခိုက်မှုတွေအတွက်သူတို့အနေနဲ့ဆောင်ရွက်နိုင်အောင်လို့လုပ်ငန်းလေးလည်းလက်ပတ်နိုင်အောင်လို့တချို့ဟာတွေတင်းသိမ့်ပြီးဆောင်ရွက်နိုင်အောင်လို့ကျွန်တော်တို့ချင်းငွေ200 billion ပေါ့နော်ဒီလိုထုတ်ချေးပေးနိုင်ရေးကိုလည်းအတိုးနှုန်းသက်သာစွာနဲ့နော်ဒီဟိုထုတ်ပေးနိုင်ရေးကိုလည်းကျွန်တော်တို့စီစဉ်ဆောင်ရွက်ခဲ့တယ်အဲ့ဒီပြင်ကျွန်တော်တို့စားသောက်ဆိုင်လေးတွေအယောင်းငွေတွေရက်ကြတယ်ပါစင်တွေပဲလောက်ရတယ်ဆိုတဲ့ဟာတွေရှိတယ်နောက်တစ်ခါလက်ဖိဆိုင်လေးတွေเนาะတို့လုပ်ငန်းတွေရောင်းမယ်အခက်အခဲဖြစ်တဲ့အတွက်တို့ကိုလည်းကျွန်တော်တို့ဒီ MFI ပေါ့ Microfinance Institution တွေနဲ့တဆင့်เนาะခုနပြောခဲ့တဲ့ဟိုအတိုးနှုန်း 2% ဆိုတာတစ်မှ 2% ပါခင်ဗျာလည်းခုနမေကွန်းနဲ့မှာတွေ့လိုက်တော့ဆိုတော့ဒီလိုအတိုးနှုန်းသက်သာစွာနဲ့တို့ကျွန်တော်တို့ချင်းငွေတွေထုတ်ပေးခဲ့တာတွေရှိပါတယ်အဲ့ဒီပြင်ကျွန်တော်တို့ဒီ MFI တွေပေါ့เนาะသက်ဆိုင်ရာကျွန်တော်တို့ MFI ရနေလုံးတွေကိုကျွန်တော်တို့ကယူထားကြတယ်ယူထားတဲ့အခါမှာယူထားကြတဲ့ဒီပြည်သူတွေအနေနဲ့အတိုးပေးရတဲ့ဟာတွေချင်းငွေပြန်ဆက်ဟာတွေဒါလေးတွေမှာတို့အခက်အခဲဖြစ်နေကြတယ်အဲ့ဒါကျွန်တော်တို့ MFI တွေကိုပြောတယ်ကျွန်တော်တို့ပြည်သူတွေမှာဒီချင်းငွေပေးဆက်မှုအတိုးပေးဆက်မှုအခက်အခဲဖြစ်နေတယ်ဒါကြောင့်မို့ဒါလေးတွေပေးထားပါဆိုပြီးတော့ကျွန်တော်တို့စီစဉ်ဆောင်ရွက်တယ်အဲ့ဒီစီစဉ်ဆောင်တဲ့အတွက် MFI တွေမှာသူတို့ရဲ့ရင်းနှီးမှန်းတွေအခက်အခဲမဖြစ်ရလေအောင်ကျွန်တော်တို့ Microfinance Institution တွေကိုလည်းကျွန်တော်တို့ချင်းငွေထုတ်ပေးတဲ့ကိစ္စရပ်တွေလုပ်ပေးတယ်အဲ့ဒီပြင်လျှက်စစ်မီတာကနဲ့ပတ်သက်ပြီးတော့ဒါကိုကျွန်တော်တို့နှုံးထားတစ်ခုနဲ့ကျွန်တော်တို့ဖြေလျှော့ပေးတာဒီခုနော်လက်ရှိယနေ့ထိကိုပဲကျွန်တော်တို့ဒီလျှက်စစ်မီတာကလည်းကျွန်တော်တို့လျှော့ပေးတဲ့ကိစ္စရပ်တွေဒါတွေကိုဆောင်ရွက်ပေးလျက်ရှိပါတယ်ထို့တူပါပဲကျွန်တော်တို့ဒီဟိုလေယာကဏ္ဍမှာကျွန်တော်တို့စပါးမျိုးစေ့သွင်းရသည်ထုတ်ပေးတာတွေနောက်တစ်ခါ cash for work ပေါ့နော်ဒီလုပ်ငန်းတွေအတွက်လိုအပ်တဲ့ငွေကြေးထောက်ပံ့ပေးတာတွေစသဖြင့်ဒါတွေကိုလည်းကျွန်တော်တို့ဒီစီမံဘဏ္ဍာဆက်မှုဝန်ကြီးဌာနကသက်ဆိုင်ရာဝန်ကြီးဌာနတွေပူးပေါင်းပြီးတော့เนาะဒီနိုင်ငံတော်ဆိုရလမ်းညွှန်ချက်နဲ့ကျွန်တော်တို့ဆောင်ရွက်ပေးတာတွေရှိပါတယ်။နောက်ကဆရာမဟိုတီဗီသားမမေးတဲ့မျိုးနဲ့အရန်ကောင်းတယ်။လက်ရှိမှာကျွန်တော်တို့ COVID နဲ့ပတ်သက်ပြီးတော့ဒါဆေးဆိုเนาะကုသဆေးဆိုတဲ့ဟာလေးဒါလေးရှိလာပြီပေါ်လာပြီ။ပေါ်တဲ့အခါမှာကျွန်တော်တို့နိုင်ငံအနေနဲ့လည်းတခြားများနီးတူဒီဆေးရရှိဖို့ကျွန်တော်ပြည်သူတွေကိုဒါတွေကိုဆေးထိုးเนาะကုသပြီးကိုဆောင်ရွက်ပြီးဖို့ဒါလေးတွေရှိလာတယ်။အဲ့ဒီခါမှာကျွန်တော်တို့ကဒီကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကပြီးတော့ကျွန်တော်တို့ပူးပေါင်းပြီးတော့ကျွန်တော်တို့ World Bank ကပါကျွန်တော်တို့ကူညီပေးပါတယ် COVAX facility ဆိုတာရှိပါတယ်ဒီနိုင်ငံတော်မှာရှိတဲ့လူဦးရေရဲ့เนาะ percentage တစ်ခုကိုဒီ COVAX facility ကနေပြီးတော့ထောက်ပံ့ပေးမယ်ဒီဆေးရရှိရေးအတွက်ဆောင်ရွက်ပေးမယ်သူရဲ့နှုန်းထားကလည်းဒါကျန်းမာရေးနဲ့အားကစားဝန်ကြီးဌာနတွေတော့ညှိနှိုင်းဆောင်ရွက်လည်းရှိတယ်ဒီ1 dose ကိုပြီး 1.5 to 2 US dollar လောက်ပေါ့เนาะဆိုတော့နှစ်ကြိမ်လောက် around 3 to 4 US dollar လောက်ရှိမယ်နောက်တစ်ခါအဲ့ဆေးမှာ limitation ရှိတယ်ဒီဆေးတွေဟာ temperature ကဒီ -70 degree မှာထားရမယ်လို့ဘယ်လိုဒီဟာမျိုးတွေရှိလာတယ်ရှိလာတဲ့ခါကျတော့အဲ့ဆေးတွေကိုပြည်ပကနေကျွန်တော်တို့ပြည်တွင်းကိုကျွန်တော်တို့သယ်ယူဖို့ရရှိဖို့နောက်တစ်ခါကျွန်တော်တို့ရှိရောက်လာပြီကျွန်တော်တို့ဆေးတို့မဲ့ area တွေเนาะမြန်မာပြည်တွင်းကိုကျွန်တော်တို့ဖြန့်ပြန့်နိုင်ဖို့တဲ့ distribution channel တွေခုနပြောတဲ့ special cold storage နဲ့ဒါတွေပံ့ပိုးเนาะဖြန့်ပြီးရမယ့်ကိစ္စရပ်တွေရှိလာတယ်ဆိုတော့
ဘာဖြစ်ဖြစ်ဒီရရှိရေးကိုလေအကြောင်းရင်းနဲ့အာသာဝကြီးဌာနနော်ကျိုးပန်းပြီးဆောင်ရွက်နေသလိုကျွန်တော်တို့စီမံကိန်းဗန်ဒိတ်ဝကြီးဌာနကပတ်တဲ့ဗန်နာငွေကြီးဒါကျွန်တော်တို့ကရှာဖွေပေးရတယ်စုဆောင်းပေးရတယ်ခုနကျွန်တော်တို့ပြီးခဲ့တဲ့2019-20ကသက်ဆိုင်ဝန်ကြီးဌာနတွေက 10% software ကိုပြန်ပြီးတော့ connect လို့လို့ဒီနှစ်2020-2021ရဲ့ budget ထဲမှာလည်းလိုအပ်ရင်သက်ဆိုင်ဝန်ကြီးဌာနတွေကနေတော့ budget ကိုကျွန်တော်တို့ပြန်ပြီးတော့ဒီဟိုတင်ပေါ့နော်ဒီ reconnection ပေါ့နော်ဒီလိုမျိုးလေးပြန်ပြီးတော့ဆွဲစုဖို့ဟာတွေရှိတယ်ထို့တူပါပဲကျွန်တော်တို့ဒီစိနဲ့ပတ်သက်လို့ရရှိရေးအတွက်ကျွန်တော်တို့ချင်းငွေဆောင်ရွက်မှုတွေညှိနှိုင်းထားရှိမှုတွေဒါလေးတွေလည်းရှိပါဥပမာပြင်ကျွန်တော်တို့ World Bank နဲ့ဆိုရင်$$60ဒါရရှိရေးအတွက်လည်းကျွန်တော်ညှိနှိုင်းဆောင်ရွက်လည်းရှိတယ်ဟို JICA ဆိုလို့ရှိရင်ကျွန်တော်တို့ဟိုဂျပန်ယန်30 billion 30ပေါ့သူရရှိရေးဆောင်ရွက်နေတယ် ADB ဆိုလို့ရှိရင်လည်းကျွန်တော်တို့တန်း$250 million US dollar ရရှိရေးအတွက်ဆောင်ရွက်နေတယ်နောက်ထပ်ကျွန်တော်တို့ IMF International Monetary Fund ကလည်းတန်း$900မှာပြီးခဲ့တဲ့19-20မှာကျွန်တော်တို့350ယူထားတယ်အခုလာမယ့်20-21မှာလည်းကျွန်တော်တို့ဒီနောက်ထပ်$350ဒါကိုရရှိရေးအတွက်ကျွန်တော်တို့ရှင်းနိုင်ရှိတယ်ဆိုတဲ့ဟာလေးဒါလေးကိုပြပြပေးပါတယ်ကျေးဇူးတင်ပါတယ်ဆရာရေဒီလိုပြည့်စုံစုံပြောသားရဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ဆရာတွေကလည်းအများကြီးပဲဆရာတို့ဝန်ကြီးဌာနတာဝန်ထမ်းဆောင်နေရတာလေတော်တော်ကြီးကိုအများကြီးပေါ့နော်ဟိုတာဝန်ထမ်းဆောင်နေရတဲ့အတွက်လည်းအားလုံးကိုလုပ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်ကျမတို့တိုင်းပြည်အနေနဲ့နောက်အနေနဲ့ကျမတို့မေးခွန်းတွေလည်းဝင်လာပါပြီမေးခွန်းမေးချင်လို့ရှိရင် Q&A box ထဲမှာမေးဖို့ကျမနည်းနည်းလေး remind လုပ်ချင်ပါတယ်ရှင်အခုဒီဆရာတွေနဲ့ one round လုပ်ပြီးတော့ရင်ကျမတို့ရှိလို့ရှင်ကျမတို့မေးခွန်းတွေကိုစပြီးတော့ဖြေပါမယ်ရှင်ဆိုတော့ဆရာဦးမျိုးမြင့်ရေကျမတို့စလိုက်ရအောင်ဆရာကတော့ဒီမြန်မာ Development Institute ပေါ့နော် think tank ဆိုတာကနေပြီးတော့ဒါရဲ့ဥက္ကဋ္ဌဖြစ်ပါတယ်အရင်တိုင်ခင်ကလည်းဒါမတိုင်ခင်ကလည်းဟိုအစိုးရဌာနတွေမှာလည်းဝန်ကြီးဌာနတွေမှာလည်းဂျာကြီးလုပ်ခဲ့တဲ့ပညာရှင်တူဖြစ်ပါတယ်ဆိုဆရာအနေနဲ့ပေါ့နော်ဒီမြန်မာ Development Institute ဒီဒါ union level ပေါ့ union အဆင့်မှာ policy တွေဖြစ်ထွန်းဖို့အတွက်ကိုသူတည်နာပြုတယ်ဆိုတော့မေးချင်တာကတော့ဒီအစိုးရအနေနဲ့ပေါ့နော်ဒီ liberalization ဆိုရယ်ပို့ပြီးတော့ဖွင့်ပေးတဲ့ policy တွေကိုဆက်လုပ်မယ်ဆိုတာကိုကျွန်မကြားရတဲ့အတွက်ကြောင့်အယံဝမ်းသာရတယ်ပေါ့နော်ဆိုပြောဒီမှာအိမ်မှာမေးချင်တာကတော့ကျမတို့မြန်မာ sustainable development program မှာလည်းအရင်တော့ကတော့တီးတန့်အကန့်အသတ်တွေနဲ့ silo တွေနဲ့လုပ်ထားတဲ့ plan တွေကိုပေါင်းထားတယ်ပြီးလို့ရှိရင်ဒီကျမတို့စာတုံးကပြောခဲ့တဲ့ဒီ inclusive growth ဆိုရယ်အားလုံးပါဝင်နိုင်တဲ့တိုးတက်မှုပေါ့နော်အဲ့ဒါလေးကိုလည်းလုပ်ဖို့ရှိတယ်ဆိုတာတွေ့ရတာလဲဝမ်းသာပါတယ်ဆိုတော့ကျမအနေနဲ့မေးချင်တာဆရာတို့ကိုမေးချင်တာကပေါ့နော်ဒီရှေ့လာမဲ့3-5နှစ်ဒီ medium term မှာဒီအချက်3ချက်ပေါ့နော်ထိပ်သီးဒီဂါနာ3ခုကိုပြင်သင့်ရှိတဲ့ဒီ reform လုပ်ဖို့တင့်တော်တယ်ဆိုလို့ရှင်ဆရာအနေနဲ့ဘယ် sector လေးတွေကိုရွေးမလဲဆရာကြီးဆရာ unmute လုပ်လို့မရဘူးဖြစ်နေတယ်ဆရာကိုများဒီ technical ဘိုင်းက unmute လုပ်ပေးလို့ရမလားရှင့်တူဦးကတင်ပါတယ်ခင်ဗျာဒီလိုပါခင်ဗျာကျွန်တော်တို့ဒီကိုဗစ်ကာလမှာအရင်ကလုပ်ခဲ့တဲ့ liberalization အများကြီးပါကျွန်တော်တို့ကလုပ်နေတဲ့ခါမှာကျွန်တော်လွတ်လပ်မှု liberalize လုပ်ပြီးတော့ကျွန်တော် level break ဖြစ်အောင်လုပ်ပြီးတဲ့ဟာတွေအများကြီးဒါ tangible ဖြစ်တဲ့လူတွေကမသိဘူးအချင်း limit ရှိတဲ့ကျွန်တော်မပြောတော့ပါဘူးကျွန်တော်တို့အဲ့ဒါဒီပတ်သက်လို့နောက်လိုရရှိရင်ကျွန်တော်ပြန်ပြီးဖြေပေးပါမယ်ဟုတ်ကဲ့ဆရာကြီးအဲ့ဒါဆိုလို့ရှိရင်ဆရာကိုကျွန်မမေးဟုတ်ကြားလားမသိဘူးဆရာကြီးဟုတ်ကဲ့ဆက်ပြောပါဆရာဟုတ်ကဲ့ဆရာကြီးဒီကျမမေးလိုက်တာလေးများကြားလားမသိဘူးရှင်အဓိကပေါ့နော်ပြုပြင်ပြောင်းလဲမှုအတွက်ဆက်ပြီးတော့ဒီ reform momentum ကောင်းတို့အတွက်ကိုဘယ်ဌာနလေးတွေဆရာအားပေးလဲပေါ့နော်ကျွန်တော်တို့နိုင်ငံမှာ agriculture ကအဓိက
ကျွန်တော်ရှားရတယ်ကျွန်တော်ပြောမကြားရလား အခုကြားပြီဆရာနည်းနည်းလေးအချိန်လေးနည်းနည်း lag လေးဖြစ်နေလို့ပါဆရာဟုတ်ဆရာပြောပါဆရာ ကြားရတယ်နော်ကြားတယ်ခင်ဗျကြားတန်းပြင်းမယ် ကြားတယ်ဆရာမျိုးကြားပါတယ် Okay Okay reform ပထမဆုံး reform လုပ်မှာက agriculture ပါ agriculture development နေရာမှာအရင်တော့လို့ agriculture ကျွန်တော်တို့ခွင့်နှုန်းတစ်ခုတည်းကိုကျွန်တော်မရှင်းလာပါဘူး Okay အဲ့တော့ကျွန်တော်တို့ကအဓိက agriculture မှာကျွန်တော်တို့က agriculture မှာရှိတောင်းကျေးလက်ဒေသရဲ့လူတွေရဲ့ real income တော့အလုပ်မှာပါ real income တော့အလုပ်ရဲ့အတွက်ကြောင့်ကျွန်တော်တို့က agri business နော်ကြာ agri business တိုးတက်ဖို့ကျွန်တော်လုပ်မှာ agri business လုပ်တဲ့နေရာမှာကျွန်တော် value chain တစ်ခုလုံးအမှတ်တာဖြစ်ပြီးတိုးတက်အောင်လုပ်သွားမယ်အဲ့တော့ကျွန်တော်တို့ကျေးလက်ဒေသလူတွေရဲ့ real income တိုးတက်အောင်ကျွန်တော်လုပ်မှာပါအဲ့တော့ကျွန်တော်တို့layer စီးပွားရေးစနစ် agri business ကိုဘုံဖြစ်အောင်လုပ်မယ်အဲ့တော့ကျွန်တော်တို့ကကျွန်တော်တို့ခုနလည်းပြောပါတယ်ကျွန်တော်တို့မှာခုနဒီနှစ်မှာမိုးခေါင်တဲ့အတွက်ကြောင့်ကျွန်တော်တို့အဓိက water management အရေးကြီးပါတယ်အဲ့တော့ water management လို့တွေ့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ခု water management ကိုလုပ်မယ်နောက်တစ်ခါ irrigation sector နဲ့ပတ်သက်လို့နော်အဲ့ဒီမှာရှိတဲ့စင်မြောင်းကိုသုံးဆွဲတဲ့စင်မြောင်းဆေးရည်သုံးဆွဲတဲ့လူတွေပါဝင်တဲ့ participatory irrigation system ကိုလူချင်းအဖြစ်ဒီ manage လုပ်မယ်ဆရာရဲ့ဘာသာပြန်တာကိုစောင့်ဆရာမလို့ပါဘူးဆရာတောက်လျှောက်ပြောလို့ရပါတယ်ဆရာအဲ့ဒါဆိုတော့ကျွန်တော်ကတောင်းလို့တဲ့သူတွေကဒီစေးသုံးသူများပါဝင်တဲ့လူတွေပါဝင်တဲ့ participatory irrigation system ကိုသုံးပါမယ် Okay နောက်တစ်ခုကကျွန်တော်ချင်းမွေပါ Okay ဒီချင်းမွေရချီပေါ့ချင်းမွေရချီမှာ agriculture လုံးဆိုအရင်တော့ကျွန်တော်က seasonal လုံးဆိုပဲပေးတယ်ခုကျွန်တော် term ဆုံးပေးမယ်ပို့ချင်းမယ်အရင်တော့တစ်နှစ်မဟုတ်ဘူးနှစ်လထိချင်းမယ်နောက်ပြီးတော့လေသမားဆိုင်မှာစဘာဆိုင်မှာမဟုတ်ပါဘူး cash crop ဘာဝဲသုံးကျွန်တော်ပေးပါမယ်အဲ့လိုဖြစ်တဲ့လေသမားတွေခန္ဓာအောင်ကျွန်တော်အားလုံးသိမယ်ကဘာဘာနဲ့ကျွန်တော်ပေါင်းပြီးတော့ MEDB နဲ့ MEB ကိုပေါင်းဖို့လုပ်နေတဲ့စီစဉ်တစ်ခုရှိပါတယ်အဲ့တော့ကျွန်တော်ပြောပြမှာ agriculture system develop ပြအောင်လုပ်မယ် agri business တက်အောင်လုပ်မယ်နောက်တစ်ခါကလေသမားတွေကဘာဖြစ်တယ်ဆိုရင်လေသမားတွေကဘာလုပ်လဲဆိုရင်အရင်ကဆိုလို့ရှိရင်ကျွန်တော်တို့ကတလင်းပေါက်ဈေးနဲ့ဒီကွက်ပေါက်ဈေးအရန်ကွာတယ်တလင်းကဒီကွက်ပေါက်ဈေးလေးဖို့တုံအောင်ရတယ်အဲ့ဒါတက်အောင်လေသမားတွေအတွက်ကျွန်တော်warehouse facility လုပ်ပေးမယ်အဲ့ဒါ warehouse facility မှာတို့ထားသူလည်းအချိန်ရမယ်ငွေချေးဖို့လည်းအချိန်ဖြစ်သွားလိုက်မယ်နောက်တစ်ခုကအခုလို့ကျွန်တော်သုံးနေတာ credit bureau လုပ်နေပါပြီ credit bureau ကငွေဘလူးချီးတယ်ဘလောက်သုံးဘလူးတွေချီးထားတယ်သိတို့နောက် credit guarantee system ကိုလုပ်ပြီးလေသမားတွေရဲ့ access to finance ကိုလုပ်ပေးပါမယ်အဲ့တော့ access to finance လုပ်ပေးမယ်ကျွန်တော် market ကောင်းကိုလုပ်ပေးမယ်ဒါလေသမားတွေဒီကွာတက်လာ develop ဖြစ်ပါအဲ့လို develop ဖြစ်ဖို့လုပ်ဖို့ဆိုရင်ကျွန်တော်တို့ကဘာလို့လဲဆိုတော့နိုင်ငံရဲ့ဘဏ္ဍာရေးခိုင်နေရအဲ့တော့ကျွန်တော်ကပြည်သူ့ဘဏ္ဍာခိုင်နေတောင်းတအောင်လုပ်မယ်လုပ်တဲ့နေရာမှာကျွန်တော်မေမေဟာနေကျွန်တော်သဘောတူတာကကျွန်တော်တို့ tax base ချေအောင်လုပ်မယ် tax base ချေအောင်လုပ်တဲ့နေရာဘာနဲ့လုပ်မလဲ progress tax လုပ်မယ်အဲ့တော့ကျွန်တော်ဗမာနိုင်ငံလက်ရှိအခြေအနေကြည့်ရင် progress မှာ tax ကိုကြည့်လို့ရှိရင် highest marginal rate က25% ပဲရှိတယ်compare to ကျွန်တော် peer country တွေကြည့်နည်းနေတယ်အဲ့တော့ဒါကိုကျွန်တော် peer တွေတစ်ခုထည့်ပြီးတော့ပို့ပြီးတော့ higher marginal rate ကိုစီလိုက်လို့ရှိရင် tax ပိုရနိုင်မယ် mobilize ရဘာလို့ကျွန်တော်တို့အခုငွေချီးထားတယ်ကျွန်တော်တို့ကိုပြည့်အတွက်4 trillion ဒီပြတောင်းထုတ်ကြည့်တယ်ဟုတ်ကဲ့ဒါပေမဲ့ဘာဖြစ်လဲကျွန်တော်က demand တက်မလာဘူး demand တက်မလာဘာဖြစ်လဲဆိုကြည့်ရင်
ဗမာငွေ appreciate ဖြစ်နေကျွန်တော်တို့မှန်တာဗမာငွေ depreciate ဖြစ်မှာအခုတော့နည်းနည်းလေးစလာပြီအဲ့တော့လူတွေသုံးလာရအောင်အခုကဘုံဖြစ်အောင်ကျွန်တော်တို့ဒီ finance system နဲ့ monetary system ပြင်ပါမယ်နောက်တစ်ခုကကျွန်တော်တို့က COVID ဖြစ်လာတဲ့အတွက်ကြောင့် digital ဟိုရင်းကတက်လာတယ် technology တက်လာတယ်ပဲကျွန်တော်တို့ကလည်းကျွန်တော်တို့မှရှိနေတဲ့ဒီ opportunity ကို grab လုပ်ချင်တယ်အဲ့ဒါဘာလဲဆိုတော့ COVID နဲ့ပတ်သက်ပြီးဖြစ်လာတဲ့အတွက်ကြောင့် sub-national government တွေ rules တက်လာတယ်အဲ့တော့ဒီ COVID မှာမူတည်ပြီးတော့ sub-national government တွေကို physical power နဲ့ authority ပို့ပေးမယ်ပို့ develop လုပ်ပေးမယ်သူတို့လုပ်ပိုင်ခွင့်ပို့ပေးမယ်ဆိုရင်ကျွန်တော်တို့ decentralization ပို့ဖြစ်လာတယ်အဲ့တော့ decentralization ဖြစ်လာတာစီးပွားရေးကောင်းရင်လည်းမကဘူးကျွန်တော်တို့နိုင်ငံမှာရှိတဲ့သူကြိုနည်းနည်းမိကြရေးကိုလည်းကောင်းစေတယ်ကျွန်တော်တို့ဟိုဂျင်ကြားစီရေးတွေလည်းဖြစ်စီတယ်အဲ့တော့ကျွန်တော်တို့လုပ်ချင်တာနံပါတ်1 agriculture ဟိုမှာ agribusiness တက်အောင်လုပ်မယ်နံပါတ်2 finance ကိုခိုင်အောင်လုပ်မယ်နံပါတ်3 monetary system banking system ကိုပြင်မယ်နောက်တစ်ခုကသုခဟာကျွန်တော်တို့ digital fintech လုပ်မယ် fintech ကျွန်တော်တို့monetary နဲ့ short ပြီးတယ် liberal လုပ်တဲ့ကျွန်တော်နိုင်ငံခြားဘဏ်တွေကိုဖွင့်ပေးလိုက်အဲ့တော့အဲ့ဒီကနေစပြီးကျွန်တော်တို့ကတို့ကြီး fintech တွေဝင်လာတယ်fintech ဝင်လာအဲ့ဒါကြောင့်ကျွန်တော်တို့ကဒီ sector ကြီးတွေကိုကျွန်တော်တို့အဓိကအားပေးပြီးတော့ဘုံပြောင်းလုပ်မယ်လို့ကျွန်တော်ပြောမှန်းပါတယ်ဒီကမှာဆရာရဲ့ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ဒီဆရာပြောခဲ့တဲ့ကိစ္စတွေအကုန်လုံးကလည်းအရန်ကြီးကိုအခရာကြတဲ့ ကိစ္စတွေဖြစ်တဲ့အတွက်ကြောင့်ဒီလိုရှင်းပြပေးတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်ရှင်ကျမတို့ဒီ reform momentum ကိုဆက်ပြီးတော့ဖြစ်ဖို့လည်းအများကြီးမျှော်လင့်ပါတယ်နောက်အနေနဲ့ဥတုရကိုဖိတ်ခေါ်ချင်ပါတယ်ဥတုရကိုနဲ့ရင်းနှီးရလို့ဆိုကိုတူရလို့ပဲခေါ်ခွင့်ပေးပါကိုတူရရေကိုတူရကတော့ဒီ investor ကြီးမားမားတွေကိုကိုယ်စားပြုပြီးတော့ဒီမှာလဲဒီရင်းနှီးမြှုပ်နှံမှုဘိုင်းမှာပေါ့နော်အရန်ကြီးအဓိကကြတဲ့ deal အကြီးကြီးတွေမှာကိုတူရပါခဲ့တယ်အခုလဲကိုတူရနဲ့အတူလောက်ကင်နေတဲ့ဒီရင်းနှီးမြှုပ်နှံမှုfirm တွေကပေါ့နော်မြန်မာပြည်ကိုဆက်ပြီးတော့ကြီးနေတော့မယ်ဆိုတော့ကျမအနေနဲ့မေးချင်တာကဒီ COVID ဖြစ်သွားတဲ့အတွက်ကြောင့်ကမ္ဘာလုံးရဲ့ဒီစီးပွားရေးအခြေအနေကလည်းပြောင်းလဲသွားတယ်ပေါ့နော်ဆိုတော့ရင်းနှီးမြှုပ်နှံမှု appetite ဆိုတဲ့လှုပ်ချင်စိတ် or ဒီrisk ကလည်းနည်းနည်းပြောင်းသွားနိုင်တယ်လို့ထင်ပါတယ်ဆိုတော့အခုလောလောဆယ်ဒီကမ္ဘာလုံးရဲ့ investor appetite ကဘယ်လိုနေပါလဲပြီးတော့အဓိကကျမတို့သိချင်တာကတော့ပေါ့နော်ကျမတို့ရဲ့မြန်မာနိုင်ငံကိုလည်းဘယ်လိုမြင်ကြပါလဲပြီးနောက်ဆုံးအနေနဲ့ကျမမေးချင်တာဒီ recovery ဖြစ်တဲ့အချိန်ကြလို့ရှိရင်ပေါ့နော်တချို့စောစောကကျမတို့ပြောခဲ့သလို sector ပေါင်းစုံ sector နီးပါးအကုန်လုံးနီးပါးကနစ်နာခဲ့တယ်ဒါပေမဲ့အားလုံးလည်းပြန်ပြီးတော့တိုးတက်လာမယ်လို့မျှော်လင့်ပါတယ်အဲ့အချိန်မှာ investor တယောက်အနေနဲ့အရင်းနှီးမြှုပ်နှံသူတယောက်အနေနဲ့ဘယ် sector တွေကအကောင်းဆုံးဘယ် sector တွေကအလားအလာအကောင်းဆုံးရှိတယ်လို့ကိုသူရအနေနဲ့မြင်လဲပြောပြပါရှင်ဟုတ်ကဲ့ခင်ဗျာမင်္ဂလာပါကြားရတယ်နော်မသိဟုတ်ကဲ့အသက်ကလည်းမကြည့်တဲ့အတွက်ကျွန်တော်မောင်လေးလို့ခေါ်ခြင်းလည်းရပါတယ်အားမသာအားလုံးလည်းမင်္ဂလာပါကျေးဇူးတင်ပါတယ်ဒီမိကွန်းကလည်းအင်မတန်မှအရေးကြီးတဲ့မိကွန်းမှာကျေးဇူးပါပဲတိုကောက်ကတော့ကျွန်တော်တို့ယင်းနှီးမြုပ်နှံမှုအဖွဲ့အစည်းအနေနဲ့ပုံမစိတ်ဝင်စားပါတယ်လို့အားလုံးယူဆလို့ရပါတယ်ဘာကြောင့်လဲဆိုတော့အဓိကကဒီ COVID ပိုးကြီးကလည်းကျွန်တော်တို့အားလုံးကိုတစ်ကမ္ဘာလုံးနိုင်ငံပေါင်းစုံကျွန်တော်တို့မြန်မာပြည်နိုင်ငံတွင်အခက်အခဲတွေကြုံတွေ့ရတာလဲအားလုံးသိရှိပြီးသားပါဝင်ငွေတွေအမြတ်တွေအလုတ်ကင်တွေကစဆုံးရှုံးသွားတဲ့ဒါကြီးကိုပြန်လဲထူထောင်ဖို့ဟာရင်းနှီးများစွာဖိတ်ခေါ်ရလိမ့်မယ်လို့ကျွန်တော်တို့နားလည်ပြီးသားပါသိရှိတာပြီးသားပါမျော်လင့်ပါတယ်တို့ဖြစ်၍အခွင့်အရေးလေးတွေလည်းပိုရရှိနိုင်တယ်လို့ကျွန်တော်တို့မြင်ပါတယ်ခုနေတော့ဆရာတို့ပြောထားတဲ့အတိုင်းပဲ policy အရကောအခွင့်အရေးပိုများလာလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်ပုဂ္ဂလိကလုပ်ငန်းရှင်များတွေကလည်းပိုပြီးကြိုးဆိုဖိတ်ခေါ်လိမ့်မယ်လို့ကျွန်တော်တို့မြင်ရတဲ့အတွက်အားလုံးကပို့ပြီးတော့မှစိတ်ဝင်စားပါတယ်ဒုတိယအချက်ကတော့မြန်မာပြည်နဲ့အဓိကဆိုင်ရာနဲ့ပတ်သက်တဲ့အတွက်ကျွန်တော်တို့ရဲ့ရွေးကောက်ပွဲကလည်းပြီးတဲ့ကာလဖြစ်ပါတယ်တို့ဖြစ်၍ကျွန်တော်တို့အရင်9နှစ်ကာလအစိုးရတွေမှာကျွန်တော်တို့အားလုံးမြင်ခဲ့ရတာတွေလည်းရှိပါတယ်အတွေ့အကြုံနည်းတဲ့အတွက်မလုံနိုင်ခဲ့တာတွေလည်းကျွန်တော်တို့တွေ့ရှိခဲ့ရပါတယ်စီးပွားရေးဘက်ကိုလည်းအားမဆိုင်ခဲ့ရတာလေးတွေလည်းကျွန်တော်တို့တွေ့ရှိခဲ့ရပါတယ်
ဒါပေမဲ့အခုရွေးကောက်ပွဲပြီးတဲ့အတွက်လက်ရှိအစိုးရကလည်းအနိုင်ရရှိတာကိုကျွန်တော်တို့အားလုံးနားလည်ပြီးထားတဲ့အတွက်ရှေ့လာမဲ့9 နှစ်တွင်မှာ policy ရလဲတချို့ policy တွေကလည်းဆက်လက်ပြီးတော့မှထိမ့်သိမ်းဆောင်ရွက်လိမ့်မယ်လို့ကျွန်တော်တို့မျှော်လင့်တယ် policy continuity ကလည်းကျွန်တော်တို့ယင်းနှိမ့်မြုပ်နှံထဲတဲ့အဖွဲ့အစည်းတွေအတွက်အင်မတန်မှအရေးကြီးပါတယ်တို့ပေမဲ့တို့တော်လဲတချို့ကဏ္ဍတွေမှာပြောင်းလဲမှုလိုအပ်တဲ့ကဏ္ဍတွေလည်းအများကြီးရှိသေးပါတယ်အဲ့ဒီ reform policy တွေကိုလည်းအခုဝင်လာမဲ့အစိုးရအနေနဲ့အနိုင်ရရှိရတဲ့အတွက်ပိုင်နိုင်မြန်ဆန်ပြောင်းလဲဖို့လိုအပ်တဲ့နေရာတွေလည်းပြောင်းလဲလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်တဲ့အတွက်ပုံမူပြီးတော့မှစိတ်ဝင်စားတယ်လို့ယူဆလို့ရပါတယ်ခုနကမသိမိတဲ့ဘယ်ကဏ္ဍတွေမှာစိတ်ဝင်စားနိုင်လဲဆိုတော့ခုနကဆရာတို့လည်းတင်ပြပေးပါပြီအသေးစိတ်လည်းကျွန်တော် share လုပ်ဖို့မလိုပါဘူးဒါပေမဲ့ post covid ကြီးမှာ new normal ထဲမှာပြန်လဲထူထောင်ဖို့ဆိုရင်တစ်ချက်နှစ်ချက်ကတော့အရေးကြီးပါတယ်အလုပ်တွေအမြန်ဆုံးပြန်ဖန်တီးပေးရမယ်အဲ့ဒီနေရာမှာဆိုလို့ရှိရင် infrastructure transportation ပို့ဆောင်ရေးကဏ္ဍ energy power ဒါတွေကကြီးမားတဲ့နိုင်ငံတော်အစိုးရဥဆောင်မဲ့နေရာတွေမှာကျွန်တော်တို့ယင်းနှိမ့်မြုပ်နှံမှုဖွဲ့စည်းတွေက follow လုပ်ပြီးတော့မှစိတ်ဝင်စားပါတယ်ဒါတွေကလည်းအလုပ်ကောအများစွာဖန်တီးနိုင်တဲ့ကဏ္ဍတွေပါနောက်တစ်ခုကဆရာတို့ပြောလို့ပဲငွေလည်းပြန်လဲပတ်အောင်အင်မတန်မှအရေးကြီးပါတယ်အဲ့လိုဖြစ်တဲ့အတွက်ကျွန်တော်တို့စိတ်ဝင်စားတဲ့ကဏ္ဍတွေက banking ကဏ္ဍတွေရယ် non bank finance institution တွေရယ် micro finance institution ပြီးတဲ့အတွက် micro insurance ပါကျွန်တော်တို့စိတ်ဝင်စားပါတယ်အောက်ခြေလူဒန်းစားအောက်ခြေလုပ်ငန်းရှင်တွေဒီပြည်တွင်းမှာရှိနေတဲ့ငွေကိုလွယ်ကူစွာလဲပတ်အားကိုးနိုင်အောင်ကျွန်တော်တို့အဲ့ဒီကဏ္ဍစနစ်တွေလည်းစိတ်ဝင်စားပါတယ်အဲ့ဒါခုနကဆရာပြောတဲ့အတိုင်း digital economy ကျွန်တော်တို့အားလုံးတွေ့ရတယ်မြို့ရင်းမှာ retail sector ဖြစ်စေ service sector ဖြစ်စေနိုင်ငံတော်အစိုးရကပါအပါအဝင် digital economy ကိုပို့ပြီးတော့မှအသုံးပြုနေတာလည်းကျွန်တော်တို့မြင်ရပါတယ်အားရှိပါတယ်အဲ့ဒါကိုပိုမိုလွယ်အောင်တက်တာစရိတ်တွေလည်းတက်တာအောင်ပြီးတော့မှမြို့ပြင်တွေမှာလည်းဒီအခွင့်အရေးကိုအသုံးပြုနိုင်အောင်အဲ့စနစ်တွေနည်းပညာတွေ fintech ဖြစ်စေ mobile banking mobile wallet e-commerce ပြီးတော့မြို့ရင်းတွေမှာ fast broadband တွေပါကျွန်တော်တို့ဆက်လက်ပြီးတော့မှလိုအပ်ပါတယ်အဲ့ဒီကဏ္ဍတွေမှာလည်းရင်းနှီးထည့်ဖို့စိတ်ဝင်စားပါတယ်ခုနကလည်း food security နဲ့ Miriam ပြောတယ်လို့ဆရာလည်းပြောပါတယ် agriculture ကဏ္ဍကလည်းအရေးလိုပါတယ်အခွင့်အရေးလည်းတစ်ခုဖြစ်ပါတယ်ကျွန်တော်တို့နိုင်ငံလုံးမှာစိုက်ပျိုးရေးထွက်ကုန်ပစ္စည်းတွေအသီးနှံပစ္စည်းတွေမွေးမြူရေးအသားငါးကုန်ပစ္စည်းတွေလုံလောက်များပေမဲ့တနိုင်ငံလုံးကိုချောမောစွာလဲပတ်အောင်ပို့ဆောင်ရေးကအင်မတန်မှခက်ခဲပါတယ်တို့ဖြစ်တဲ့အတွက် logistics warehousing တို့ cold storage တို့အဲ့ logistics နဲ့ပတ်သက်တဲ့ agriculture နဲ့ပတ်သက်တဲ့ packaging တို့ value chain ကိုလည်းယင်းကြီးထည့်သင့်ပါတယ်ထည့်တဲ့နေရာတွေမှာလည်းကျွန်တော်တို့စိတ်ဝင်စားပါတယ်ပြီးတော့ health and education ကလည်းlong term အနေနဲ့ Miriam ပြောလို့ကျွန်တော်တို့ဒီတစ်နှစ်ကြီးကဆုံးရှုံးထားတဲ့ဒါအရေးကိုပြန်ပြီး catch up လုပ်ဖို့education ဆိုရင်လည်း vocational education လား health ဆိုလို့ရှိရင်လည်း online health တွေရော community ဆေးရုံတွေကျွန်တော်တို့တခြားနိုင်ငံမလေးရှားတို့မှာဆိုလို့ရှိရင် community ဆေးရုံတွေအဆင့်မြင့်ဆေးရုံတွေအပြင်တနိုင်တစ်မိုင်တက်နိုင်တဲ့ community ဆေးရုံတွေမှာကျွန်တော်တို့ယင်းကြီးတွေထည့်ပြပါတယ်ဒါတွေကလည်းပုံမအရေးကြီးလာတယ်လို့ကျွန်တော်မြင်ပါတယ်နောက်ဆုံးတစ်ချက်ကြတော့ကျွန်တော်တင်ပြချင်တာကတော့ကျွန်တော်တို့ပြည်ပယင်းနှီးမြှုပ်နှံမှုအဖွဲ့အစည်းကြီးကိုပဲအားကိုးလို့မဖြစ်ပါဘာကြောင့်လဲဆိုကျွန်တော်တို့ကလည်းတခြားနိုင်ငံမှာယင်းနှီးထည့်ထားတဲ့ company တွေကိုလည်းကျွန်တော်တို့ကထိမ့်သိမ်းပြီးတော့မှပြန်ပြုပြင်ဖို့လိုအပ်တဲ့အတွက်သူများတွေကလည်းကိုမိခင်နိုင်ငံတွေမှာပို့ပြီးတော့မှအားစိုက်ကြလိမ့်မယ်တို့ဖြစ်၍ကျွန်တော်တို့ပြည်တွင်းမှာရှိတဲ့ယင်းနှီးမြှုပ်နှံမှုထည့်နိုင်တဲ့ company ကြီးတွေလုပ်ငန်းရှင်တွေပုဂ္ဂလိကဘက်ကရောအဲ့ဒါကိုလည်းကျွန်တော်တို့အင်မတန်မှအရေးကြီးပြီးတော့မှအားပေးဖို့လိုအပ်တယ်အားလည်းအားကိုးဖို့လိုအပ်တယ်ဆိုအဲ့ဒါပြည်တွင်းမှာရှိတဲ့ယင်းနှီးမြှုပ်နှံမှုအဖွဲ့အစည်းတွေကိုလည်းမမေ့ဖို့ဥပမာ hotel ခရီးဆိုလို့ရှိရင် hotel ခရီးလုပ်ငန်းကြီးတွေက hotel ခရီးလုပ်ငန်းသေးတွေကိုအထောက်အကူပေး JV ဖွဲ့ယင်းနှီးထပ်ဖြစ်ဝယ်ဖို့အခွင့်အရေးတွေပေါ်လာရင်လည်းပေါ်လာလိမ့်မယ်ဒါတွေလည်းအင်မတန်မှအရေးကြီးတဲ့ယင်းနှီးမြှုပ်နှံမှုတစ်မျိုးပါခုနကမေးခွန်းထဲမှာလည်းတွေ့လဲပါတယ် education နဲ့ပတ်သက်တာအစစ်မြင့်ကျောင်းတွေကတော့နီးစနစ်တွေနီးပညာတွေရှိတဲ့အတွက် online တွေလုပ်နိုင်တဲ့အတွက်တို့တွေကအခွင့်အရေးအများကြီးရှိပါတယ်နောက်တစ်ဆင့်ပုဂ္ဂလိကကျောင်းတွေအစိုးရကျောင်းတွေကြတော့အခက်အခဲတွေအများကြီးတွေ့ရှိရပါတယ်ဒီ COVID ကြောင့်အဲ့လိုဆိုရင်အစစ်မြင့်ကျောင်းတွေကလည်းနောက်တစ်ဆင့်
တခြားမြို့နယ်တွေကပုဂ္ဂလိကကျောင်းတွေနဲ့ပူးပေါင်းနိုင်လားသူတို့ထဲကိုယင်းကြီးထည့်နိုင်လားသူတို့နဲ့ branding အသစ်နဲ့တူတူပူးပေါင်းလုပ်နိုင်ဒါတွေကလည်းအင်မတန်မှအရေးကြီးတဲ့ပြည်တွင်းယင်းနှိမ့်ညွတ်မှုလို့ကျွန်တော်တို့ယူဆပါတယ် SME တနိုင်တမိုင်လုပ်ငန်းဆိုရင်ဆရာတို့ပြောတဲ့အတိုင်းပါပဲ micro finance အခွင့်အရေးတွေသူတို့ခင်ဗျာငွေတွေကိုလွယ်ကူစွာချီးခွင့်ရပြီးတော့မှလုပ်ငန်းတွေပြန်တိုးချက်ဝန်ထမ်းတွေပြန်ခန့်ယင်းနှိမ့်ညွတ်ဖိတ်ခေါ်ပြီးတော့မှဥပဒေအရယင်းနှိမ့်ညွတ်ဖိတ်ခေါ်ပြီးတော့မှအကျွေးတွေပြန်ဆက်နိုင်အောင်လုပ်ဖို့ကလည်းဒါတွေကလည်းအင်မတန်မှအရေးကြီးတဲ့ယင်းနှိမ့်ညွတ်တွေပါဆိုကျွန်တော်တို့ပြည်ပတွေမှာကပြည်တွင်းယင်းနှိမ့်ညွတ်မှုဖွဲ့စည်းတွေလည်းအများကြီးစိတ်ဝင်စားမှုလည်းရှိပါတယ်အားပေးဖို့လည်းလိုပါတယ်လို့ကျွန်တော်တင်ပြပြီးတော့ဒီမှာနေခွင့်ချုပ်ပါဟုတ်ကဲ့ကိုသူရရဲ့ကျေးဇူးအများကြီးတင်ပါတယ်ဟိုကျမတို့88ရေခင်တော့ကျမတို့ဆိုလဲတစ်နှစ်လုံးကျောင်းပိတ်ခံရတယ်ဆိုတော့ကျမတို့ဒီကလေးတွေကျောင်းပညာဟိုဒီချွေရင်းသွားမှာအရင်စိတ်ပူတယ်ပေါ့နော်ဆိုတော့လှုပ်ရှားကဏ္ဍတွေကအများကြီးပဲဒါပေမဲ့ကိုသူကပြောသလိုဒီအခွင့်အလမ်းတွေလည်းဒီ challenge ကနေပြီးတော့အခွင့်အလမ်းတွေလည်းပေါ်လာမှာပေါ့နော်ဟိုကျမနောက်ဆုံးဒီကျမတို့ရဲ့Mr. Han ဆန္ဒဘက်ကိုမဖိတ်ခေါ်ခြင်းကျမအားလုံးကိုတခုလေးအသိပေးခြင်းပါတယ်ရှင်ကျမတို့ဆဆချင်းမှာနည်းနည်းလေးနောက်ကျသွားတဲ့အတွက်ကြောင့်ကျမတို့15မိနစ်လေးအချိန်တိုးလိုက်ချင်ပါတယ်ရှင်ကျမတို့ဒီခါနာလေးကိုပြီးတော့မေးခွန်းတွေကလည်းအများကြီးဝင်လာတယ်မေးခွန်းတွေလည်းဖြေပေးခြင်းနဲ့ကျမတို့ panelist တွေလည်းရှိနေတော့လေးကိုဆက်ပြီးတော့မေးရအောင်လို့နေနိုင်လို့ရှိရင်နေပေးပါပြီးတော့သတင်းမီဒီယာအဖွဲ့များကိုလည်းကျမတောင်းပန်ပါတယ်ဒီလိုအခမ်းအနားကိုအချိန်တိုးလိုက်တဲ့အတွက်ကြောင့် media session လေးကိုလည်း15မိနစ်နောက်ကျပြီးမှစခွင့်ပေးပါလို့ပြန်ပန်ကြားခြင်းပါတယ် sorry စကားပြောတာတော့ထောက်နေဆိုတော့အခုဆိုတော့ကျမတို့နည်းနည်းလေးအချိန်လေးရှိသွားပါပြီကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်နောက်ဆုံးအနေနဲ့ဆိုတော့ဒါ first round မေးခွန်းမှာMr. Hans Anambek ကိုဖိတ်ခေါ်ပြီးတော့မေးချင်ပါတယ်Hans ကပြောခဲ့တာပေါ့နော်ဒီမြန်မာ economic monitor မှာဒီအစိုးရအနေနဲ့ဒီ economy ကိုပို့ပြီးတော့အသက်သွင်းအောင်လို့ stimulation measure တွေလုပ်ဖို့ကိုရှိပါတယ်အဲ့မှာဒီ public infrastructure ဆိုရယ်ပေါ့နော်လမ်းပန်းဆက်သွယ်ရေးစသည်ဖြင့်အဲ့ဒီ activity တွေကရေတိုရေရှည်ရောအတွက်ကိုအရန်အထောက်အကူဖြစ်တယ်ဒါဘာဖြစ်လို့လဲဆိုတော့ဒီcapital base ဆိုတဲ့နောက်ပိုင်းဓာတ်တွေရှိနေတဲ့အတွက်ကြောင့်ပေါ့နော်လမ်းပန်းဆက်သွယ်ရေးလက်စစ်မီးစသည်ရှိတဲ့အတွက်ကြောင့်ဒီ productive capacity ဆိုတဲ့နိုင်ငံရဲ့လုံနိုင်စွမ်းအားကတိုးတက်လာတယ်အဲ့အကြောင်းကိုလည်းကျွန်မမေးချင်ပါတယ်အဲ့ဒါတစ်ချက်ပေါ့နော်နှစ်ချက်အနေနဲ့မေးချင်တာကဒီ infrastructure လိုမျိုးသုံးတယ်ဆိုလို့ရှိရင်ဆိုတော့ဥတူရောကိုပြောသွားလို့ပဲဒါတွေကအစိုးရကတွေပဲဥဆောင်လို့ရတယ်ပေါ့နော်ဆိုတဲ့အတွက်ကြောင့် budget အရာလည်းဒါစဉ်းစားဖို့တင်တယ်ပေါ့နော်ဒီ budget မှာလည်းဆရာဦးထွန်းနိုင်လည်းနောက်ပိုင်းဆိုဝင်ပြီးတော့ဆွေးနွေးမယ်ထင်ပါတယ်budget အရာလည်းအရန်စဉ်းစားရမယ်ဆိုတော့ဒါအစိုးရရဲ့ role ပေါ့နော်ဒီ infrastructure ရဲ့ budget အတွက်ကိုဘယ်လိုလဲဆိုတာလည်းအဲ့ကိစ္စလေးကိုလည်းပြောပြပါပြီးတော့ကျမတို့အခုလောလောဆယ် Q&A ထဲမှာထိတ်ဆုံးရှိနေတဲ့ဒီဥအောင်သူရမေးထားတဲ့ဒီကမ္ဘာဘဏ်ကနေပြီးတော့เนาะအဓိကအားဖြင့်ဒီနောက်9နှစ်ကျမတို့အခုရွေးကောက်ပွဲပြီးသွားပြီနောက်9နှစ်မှာဒီနိုင်ငံရေးနဲ့စီးပွားရေးအရာပြောင်းလဲမှုပေါ့เนาะပြောင်းလဲတဲ့အထဲမှာကမ္ဘာဘဏ်အနေနဲ့စဉ်းစားတာစိုးရိမ်တာထောက်ကူပေးတာအဲ့ဒါတွေ concern တွေပေါ့เนาะဘာရှိလဲဆိုတာလည်းသိချင်ပါတယ် Hans ပြောပြပါရှင် Okay, thank you so much. Let me talk a little bit about fiscal stimulus and response to the crisis, and in the process touch on this other question. I think that's for all of us as we start to delve into these excellent questions coming from the listeners. Thank you. Please keep them coming. So on the fiscal stimulus, as mentioned, Myanmar's opportunity to respond through the budget was constrained by old challenges of very low revenue and especially tax collection. But it's been getting better. We've got the large taxpayer office, medium taxpayer office. We've got self-assessment systems rolled out. We've got IT coming down the track. So there's a lot of work being done to try and help
people to find it easier to pay taxes and for the government to therefore have some more resources that they can deploy in this critical crisis time. The next challenge, I think, on the revenue side really is, as we see already in the CERP, what to do about tax policy. And we see a lot of exemptions, a lot of tax holidays that are, of course, attractive and help attract investment, but at the same time mean that if the economy is growing, we're not collecting as much of the taxes from that growing economy that we could. So COVID has really compounded some of those challenges. It's made it a bit more difficult for firms to pay their taxes. The government responded by moving tax payment online, but also just the underlying business has slowed down. So revenues are slowing. And as mentioned, a lot of revenue comes from the non-tax side, from selling gas, and gas prices are low. So within those tight means, the government has nevertheless tried to expand the budget, this fiscal expansion we talk about, using its limited fiscal space. And it has, if you look at the numbers, expanded the deficit from 7.1% of GDP last year to 8.1% in the 2021 budget. If you're doing that and you don't have the revenues and your deficit is large as a consequence, you have to finance it tactically. You have to finance it carefully. And government's doing that by going to the cheapest sources at the moment. And that's concessional lending from international organizations and bilaterals. The next thing you have to do is to then take that money and make sure you get the absolutely best bang for each chat. So infrastructure, as you mentioned, is one great way to do that. But before you get there, you have to soften the blow on households through cash transfers that are well targeted and reach with each chat the most needy and deserving people. And a lot of effort we know has been made to actually try to make sure that programs are well targeted. More can be done. It's also important to make sure that the money gets out using electronic online e-payment systems that overcome some of the challenges that we've had in the past with literally walking money to people. And then at a broader level, it's important to try to ramp up the plan and the execution of health budgets and especially education budgets. So we know that the budget for health and budget for education is pretty flat as a share of GDP in the next, in the budget plan for this year, 2021. But we also know that a lot of the COVID response is being channeled through the Ministry of Finance, at least on the books. So we should give credit for what's coming through that channel as health and education and social assistance spending as well. But that accounting needs to be untangled. I think giving money directly to the line ministries that are most able to respond to this crisis is a part of getting the biggest bang for the chat. The other and final way of getting the biggest bang for the chat is to execute the capital budget. And for infrastructure, we know that energy budgets went up from 5.2% of GDP in the budget last year to 7.5% in the revised budget last year. It's come a bit back down to 6.1%. But transport infrastructure and digital infrastructure, all important in getting people working, construction moving in response to COVID, but also beyond that immediate benefit, setting the economy up for reducing some of the logistical bottlenecks that we know are holding back trade and growth, for instance. So double bang for the chat in infrastructure, but we do need to raise those capital expenditure execution rates. We know that for the first 7 months of last year, the execution rate for the budget overall was still only around 60%, and for capital spending, still below half of what was planned at the time had actually been spent. So a lot of coordination needed, a lot of monitoring of the CERP response. So let me leave it there. Thank you. ဟုတ်ကဲ့လို့ပြောပေးတဲ့ Hans ကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့အခု panel တစ်ခုလုံးကိုပေါ့နော် question and answer လေးတွေကျမဖွင့်ပါမယ်။ဆရာဦးမျိုးမြင့်ဆရာကြီးinterpretation of လေးနဲ့နားထောင်လို့ရှင်ပို့အဆင်ပြေမယ်ရှင်။ဆိုတော့ဆရာအဆင်ပြေလို့ရှင် interpretation button လေးမှာ off ဆိုပြီးတော့အရင်လှုပ်ထားလိုက်ပါဆရာရဲ့ဆိုတော့ကျမတို့ဒီအခု main session ထဲမှာနားထောင်လို့ရအောင်ပါ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။ပထမဆုံးမေးခွန်းကတော့ဒါဆရာဦးထွန်းနိုင်ဖြေလို့ရှင်များပို
တင့်တော်မလားမသိဘူးပေါ့နော်ဆိုတော့Mr. Hans ကလည်းပြောသွားပါတယ်ဒီကျမတို့ဒီ cash transfer တွေလောက်တာတော်တော်ကြီးကိုထိရောက်တယ်ဒါအရင်လည်းအရေးကြီးရပေါ့နော်ဒါပေမဲ့ဒီ cash transfer မှာကဘလောက်ပေးမယ်ဆိုတာကတော့ဒါပြောရတာလွယ်တယ်ပေါ့နော်ခက်တာကကြတော့targeting ပေါ့ရတဲ့လူတွေလက်ထဲကိုတကယ်တမ်းရအောင်ရထိုက်တဲ့ကဏ္ဍတွေ sector တွေကိုရသွားအောင်ပေါ့နော်အဲ့ဒါတွေဆိုတော့တော်တော်များများတကယ်လို့ဝေဖန်မှုတွေရှိခဲ့တယ်ရှိလို့ရှိရင်များသောအားဖြင့်ကတော့ဒီ inclusion error လို့ပြောတဲ့ရတဲ့လူတွေမရဘူးပေါ့နော်ဆိုတာလေးတွေရှိခဲ့ပါတယ်ပေါ့နော်အဲ့ဒါကကြတော့တော်တော်ကြီးကိုကျမတို့ဒီ development sector မှာပြောတဲ့ capacity ဆိုတဲ့စကားလေးလို့ရပေါ့နော် database တွေဖြစ်မယ်ဖြန့်ဖြူးတဲ့အဖွဲ့အစည်းတွေရဲ့စနစ်တွေဖြစ်မယ်ဒီစီးရင်တွေကောက်တာတို့ဘာလို့ပေါ့ဆိုတော့ဘလို့မေကုန်းကတော့ပေါ့နော်ဒီ local government တွေရဲ့ local committee တွေကိုဘလို့အထောက်အကူပေးဖို့တင်လဲပေါ့နော်ဘယ်သူတွေကိုပေးရမယ်ပြီးတော့ဘလို့မြန်ဆန်လဲဒီငွေတွေကိုမြင်ရမယ်ဒါပေမဲ့ပေါ့နော်targeting မှန်ပြီးတော့ဝေပြီးသွားလို့ရှိရင်လဲ monitoring ပေါ့နော်ထိရောက်မှုရှိလားပြန်ပြီးတော့သုံးသပ်ချက်တွေကိုလည်းလုပ်ဖို့အတွက်ကိုဘယ်လိုမျိုးလုပ်ဖို့တင်ပါလဲဆိုတာဆရာတို့ဘယ်လိုစဉ်းစားနေပါလဲဆရာလူမြိုက်တင်ပါတယ်ဒီမေးတဲ့မေးခွန်းအရန်ကောင်းပါတယ်ကျွန်တော်တို့ဒီကိုဗစ်နဲ့ပတ်သက်ပြီးစသချင်းဖြစ်တဲ့မှာအခြေခံလူတန်းသားပေါ့နော်လိုအပ်တဲ့လူတွေကိုအခြေခံစားကုန်တွေထောက်ပံ့တယ်ဆိုတဲ့ဟာစီစဉ်ခဲ့တယ်နောက်ပြီးတော့cash transfer ပေါ့နော်2000တို့1000စသဖြင့်ဒါတွေကိုလည်းကျွန်တော်တို့ပေးခဲ့ကြတယ်အဲ့မှာမေးစရာလေးတွေကလိုအပ်တဲ့လူတွေရှိကိုရောက်ရဲ့လားမလိုအပ်တဲ့လူတွေရှိကိုရောက်သွားလားကျန်သလားထပ်သလားဆိုတဲ့ကိစ္စရပ်တွေဆိုတော့တစ်ချက်လေးကျွန်တော်တို့ပြန်ပြီးတော့စဉ်းစားသိချင်တာကဒီ COVID benefit ဖြစ်တဲ့အချိန်မှာခုနဒေါ်သီရိပြောသလိုပဲကျွန်တော်မှ database ကငကိုတွေကဘယ်သူကဘယ်လောက်ဝင်ငွေဘယ်သူကဘယ်လောက်ဆိုတဲ့ in record ကကျွန်တော်မရှိနေဘူးအရင်ကျွန်တော်တို့ poverty rate ဘာလို့စသဖြင့် poverty rate တွေပဲတွက်ကြတယ် survey တွေကောက်ကြတယ်ဒါကကျွန်တော်တို့ကပြောခဲ့တဲ့ဒီမြို့နယ် level လားတိုင်း level စသဖြင့်ဒီလိုမျိုးတွေကျွန်တော်ဖြစ်တဲ့အတွက် individual ကိုတော့ survey ကောက်တယ်သို့တော့ကျွန်တော် summarize data နဲ့ပဲကျွန်တော်တို့ process လုပ်သွားတယ်ဒါကြောင့်မလို့ဒီလိုမျိုး COVID-19 ဖြစ်တဲ့အချိန်မှာကျွန်တော်တို့ဝေပေးကြမယ်เนาะဒီလိုက cash transfer ပေးကြမယ်အခြေခံစားကုန်တွေပေးကြမယ်ဆိုတော့ဘယ်သူတွေပေးရမလဲဆိုတဲ့ကိစ္စရပ်မှာကျွန်တော်တို့အဓိကအားကိုးတာကအထွေထွေအုပ်ချုပ်ရေးဦးစီးဌာနမှာရှိတဲ့เนาะပြည်နယ်တိုင်းခရိုင်မြို့နယ်နောက်ဆုံးရက်ကြီးထိရှိတယ်ဆိုတော့ရက်ကြီးဆိုတာဟာရက်ကွက်နဲ့ကြေးရွာအုပ်စုအလိုက်သူ့ရဲ့ area မှာဘယ်သူတွေဟာခုနအခြေခံစားကုန်ထောက်ပံ့လို့မလဲဘယ်သူတွေဟာ transfer ပေးဖို့လဲဆိုတဲ့ဟာတွေကိုဒီလောက်ထိအောက်ခြေထိသိနိုင်တာဘယ်ဌာနမှမရှိနိုင်ဘူး even ကျွန်တော်တို့ရွာတရားမှာကျန်းမာရေးဆောင်ရှောက်မှုရသွားတယ်ဆိုရင်တော့မှပဲကျွန်တော်တို့သားဖွားဆရာမတို့เนาะဒီ health assistant ဆိုတာဒီတူဦးဒီရွာ3ရွာတို့တာဝန်ယူနေရတာသို့တော့ကျွန်တော်တို့ကြေးရွာအုပ်ချုပ်ရေးမှုတို့ရက်ကွက်အုပ်ချုပ်ရေးမှုတို့ဒီဟာတွေဟာကျွန်တော်တို့အောက်ခြေ level ထိ grass root ထိတာဖြစ်တဲ့အတွက်ဒီ cash transfer ကိစ္စတွေအခြေခံစားကုန်ထောက်ပံ့ပြီးတဲ့ကိစ္စရက်တွေမှာကျွန်တော်တို့ကဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနရဲ့ပူပေါင်းဆောင်ရွက်မှုကိုကျွန်တော်တို့အားယူပြီးတော့ကျွန်တော်တို့ဆောင်ရွက်ခဲ့ရတာဖြစ်ပါတယ်ဒါကြောင့်တော်တော်များများရိုင်းနှုန်းဒီ more than 95% လောက်ဒီကျွန်တော်တို့အဆင်ပြေတယ်လို့ပဲကျွန်တော်တို့မြင်တယ်သို့တော့100% ပေါ့ 100% တော့ကျွန်တော်တို့မရတဲ့ဟာမျိုးတွေရှိတယ်ဆိုတော့လည်းမကြာခဏကျွန်တော်တို့ Facebook လေးတွေမှာတက်လာတဲ့သတင်းလေးတွေတွေ့တော့ကျွန်တော်တို့ဒါကိုသတိပြီးတယ်နောက်တစ်ခုကကျွန်တော်တို့ခုနပြောခဲ့တဲ့ချင်းငွေတွေပြီးတယ်ကျွန်တော်မေးခွန်းထဲမှာလည်းကျွန်တော်တို့တွေ့လိုက်တယ်ကျွန်တော်တို့ချင်းငွေတွေပေးလိုက်တယ်အဲ့ချင်းငွေပေးတဲ့အခါမှာဒီချင်းငွေရဲ့effective utilization ပေါ့ကျွန်တော်တို့ချင်းငွေပေးရတဲ့ရည်ရွယ်ချက်ကခုနပြောခဲ့တဲ့စီးပွားကိုက်နေ SME တွေ hotel tourism တွေနောက်တစ်ခါပြည်သူတွေဒါထောက်ပံ့ပေးတာပြီးတဲ့ interest ကိုကြည့်လိုက်တစ်နှစ်မှခုနပြောခဲ့တဲ့ 1% 2% အင်မတန်နည်းတယ်အဲ့ဒီအချိန်မှာဒီငွေကြီးကိုယူပြီးတော့ကျွန်တော်တို့ဘဏ်တွေမှာသွားအပ်ရင်တော့ even မြန်မာစီးပွားရေးဘဏ်ဆိုရင်တော့တစ်နှစ်ကို 5% ရနေတာဒါကြောင့်မို့ကျွန်တော်တို့နိုင်ငံတော်ကနေတော့เนาะဒီ subsidize လုပ်ပြီးတော့ပေးလိုက်တဲ့ချင်းငွေတွေဟာကျွန်တော်တို့လိုအပ်တဲ့လုပ်ငန်းကဏ္ဍတွေမှာ effective utilization ပေါ့ထိရောက်တဲ့အသုံးပြုမှုရှိရလားဆိုတဲ့ဟာမျိုးဒါမျိုးကိုလည်းကျွန်တော်တို့M&E ပေါ့ monitoring and evaluation ဒါလေးလုပ်ဖို့ရှိတယ်ဆိုတာလေးเนาะဒါလေးလည်းကျွန်တော်တို့ပြောဒါမှသာနေကျွန်တော်တို့ထုတ်ပေးလိုက်တဲ့ချင်းငွေတွေဟာတကယ်လက်တွေ့ကဏ္ဍမှာသက်ဆိုင်ရာကုနာစီးပွားရေးလုပ်ငန်းတွေမှာတကယ်တိတိကျကျသုံးနိုင်ရဲ့လားဘယ်နေရာတွေမှာသုံးလိုက်လဲဘယ်လိုတွေသုံးလိုက်လဲဆိုတာတွေကိုလည်းကျွန်တော်တို့ပြန်ပြီးတော့ကြည့်ဖို့စမ်းစစ်ဖို့လိုမယ်ဆိုတဲ့ဟာလေးအဲ့ဒါလေးလည်းကျွန်တော်မြင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်ခင်ဗျ
ဟုတ်ကဲ့ဆရာကြီးကျေးဇူးတင်ပါတယ်ကျမတို့ဒီအခွန်ကိစ္စနဲ့ပတ်သက်ပြီးလဲမေးခွန်းတွေတော်တော်များများဝင်လာတယ်ပေါ့နော်ဆရာကြီးဦးမျိုးမြင့်ကတော့စောစောကပြောထားပါတယ်ဒီ tax base ကိုကျေဖို့ရယ်တခုဒါပေမဲ့ဒီ progressive taxation ပေါ့နော်ကျမတို့အများဆုံး taxation ကိုမြင့်တင်တယ်လို့ဆရာကြီးကပြောထားပါတယ်ကျမ devil's advocate အနေနဲ့ပြောချင်တာကတော့တချို့လူတွေကတော့ဒါအမှန်တိုင်းပြောလို့ရှိလို့ရှင်နှိမ့်တင်တယ်ပေါ့ဒါရင် tax နဲ့နဲပေမဲ့လူများပေးလို့ရှိလို့ရှင်ရတဲ့ပမာဏကကျယ်တယ်ပေါ့နော်ဆိုတော့ဒီအခွန်နဲ့ပတ်သက်တာကတော့အမှန်နဲ့မှားတယ်လို့မရှိဘူးဒီ policy debate အနေနဲ့ပဲပြောရမယ်ထင်ပါတယ်ဆိုတော့အဲ့ဒီကိစ္စမှာတချို့ကတော့မေးတာကပေါ့နော်ဒီဒါ personal tax ရှိတယ်ဒီစီးပွားရေးလုပ်ငန်းတွေကို tax လုပ်တဲ့ corporate tax ရှိတယ်ကျမတို့အခုဒီ commercial tax တို့ဘာလို့လဲရှိတယ်ပေါ့နော် commercial tax ကတော့ဒါရွေးတယ်ပစ္စည်းရွေးတယ်ဆိုလို့ရှိရင် tax ဆိုတာရှိတယ်ဆို tax နဲ့ပတ်သက်ပြီးတော့ဒါတော့ကျမအဖွဲ့အနေနဲ့မေးတာပါဘယ်သူမဆိုဖြေချင်တဲ့လူဖြေပါရှင့်စီးပွားရေးဘက်ကလည်းဒီ investor ဘက်ကလည်းဘယ်လိုမြင်လဲကိုသူကဖြေမလားHans ကဒီတခြားနိုင်ငံတွေနဲ့ရှင်ပြီးတော့ World Bank ဘက်ကနေပြီးတော့ဖြေမလားဆရာတို့နှစ်ဦးကလည်းဒါ policy အကြံပေးဒါ policy ကိုအကောင့်ထဲပေါ်နေတဲ့ဘက်ကဖြေမလားဖြေခြင်းတဲ့လူဖြေပေးပါရှင်ဒီ tax ရဲ့ကိစ္စလေးကိုကျမတို့ရဲ့အခွန်ကိစ္စလေးကလည်းတော်တော်ကြီးကိုစိတ်ဝင်စားစရာကောင်းတယ်ဆိုတော့ဟုတ်ကဲ့ဖြေဟုတ်ကဲ့ဆရာကြီးဦးမျိုးမြင့်ဖြေပါရှင်ကျွန်တော်အဲ့ဒါနဲ့ပတ်သက်လို့ရုပ်ထူပြရပါကျွန်တော်ပြောတဲ့ tax တွေရမယ်ဆိုတော့ progressive marginal rate ပါကျွန်တော် indirect tax ကိုပြောပါဦး commercial tax ကကျွန်တော် short ပါပါ indirect tax ကိုပြောပါ direct tax progressive tax မှာအဲ့လေးရနဲ့အထက်ရတဲ့လူတင်ခိုင်းတာပါအဲ့ဒါဟာဘာလဲဆိုတော့ကျွန်တော် mobilization တစ်ခုရတယ်နောက်တစ်ခါကျွန်တော်နိုင်ငံမှာရေးကြည့် equity distribution nation ဝယ်တယ်ပိုကောင်းပါတယ်ဒါမှကျွန်တော်ရှင်းသားကိုပို့ခဲ့တယ်ကျွန်တော်တို့ပြီးတော့ direct tax နဲ့ indirect tax မှာကျွန်တော် corporate tax ကိုပြောတာမဟုတ်ပါဘူး direct personal tax ကိုပြောတာဒါကြောင့် progressive rate ကိုကျွန်တော်ပြောတာသိတယ်မှာဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာပြောတဲ့ progressive rate ကကြတော့ပို့ပြီးတော့မျှတတယ်ပေါ့နော်အရန်များတဲ့လူတွေကိုပမာဏတစ်ခုတဲ့အထက်မှာကြတော့ပို့ပြီးကောက်တယ်ပမာဏရဲ့အောက်မှာကြတော့လျှော့ပြီးကောက်တယ်ဆိုတဲ့သဘော progressive tax လေးဖြစ်ပါလိမ့်မယ်ဆရာဦးထွန်းနိုင်ရောအဲ့အခွန်ကိစ္စလေးထပ်ပြီးတော့ဖြည့်ပြီးတော့ဆွေးနွေးပါလားဆရာပြောချင်ပါတယ်ခင်ဗျတိတိတမွန်ပြောတဲ့ထက်မှာလည်းပြည့်အများကြီးပါပါတယ်ဒီ tax ပတ်သက်ရင် yes ကျွန်တော်တို့မြန်မာနိုင်ငံမှာဒီ culture ကသိ develop ကျွန်တော်တို့ကနိုင်ငံတကာမှာနိုင်ငံတကာသွားနေကြတာဒီပစ္စည်းတစ်ခု$10လို့$10ထုတ်ပေးလို့မရဘူးသူတို့$10ပြော9.99လို့ပြောမယ်သို့တော့$10ထုတ်ပေးမရဘူး10.23ဟာဘယ်လိုဖြစ်တာလဲခုန9.99ပေါ်မှာနောက်ထပ် tax ကနော်သူ regional tax ဘယ်လောက်ပါဆိုတဲ့ဟာမျိုးကျွန်တော်တို့သွားကြတယ်သို့တော့ကျွန်တော်တို့ရှိမှာစားတဲ့တောက်တဲ့နေရာမှာတော့မှပဲကျွန်တော်တို့ပေးရတဲ့ tax တွေကတိတ်ပြီးတော့ကျွန်တော်တို့ family ကြသေးဘူးဆိုတော့ဒီအတွက် tax ပေးရတဲ့သူတွေကလည်းtax ကို short ပါနော်တရားကိုအများအားတောင်းဆိုနေကြပြောကြတာရှိတယ်ဒါပေမဲ့ဆရာမgovernment တခုလဲပတ်နေတာဘယ်ကငွေကြီးနဲ့ကျွန်တော်လဲပတ်နေတာလေကျွန်တော်တို့အခွန်ကောက်ရရှိငွေတွေကျွန်တော်လုပ်နေရတာကျွန်တော်ခုနပြောခဲ့တဲ့ဒီမှာ infrastructure နဲ့ပတ်သက်လို့ဖြစ်အောင်လမ်းတွေတရားတွေကြောင်းတွေနော်လျှက်စစ်တွေနော်တယ်လီဖုန်းတွေဆက်သွယ်ရေးတွေဒါတွေတိစောက်နေရတာဒီနိုင်ငံ government ကလုပ်နေတဲ့အခါမှာရခဲ့တဲ့အခွန်အခတွေနဲ့ကျွန်တော်တို့ဆောင်ရွက်နေရတာဖြစ်တယ်အခုကျွန်တော်တို့ကိုသိဖြစ်ကြတယ်နော်ဒီအတွက်ကျွန်တော်တို့ကျမ်းမာရေးအသုံးသေးတွေလူမှုရေးဆောင်မှုတွေဒီလိုတဲ့ငွေတွေဟာကျွန်တော်တို့ဘယ်ရလိုရတာကကျွန်တော်နိုင်ငံတော်ကနေပြီးတော့လိုအပ်လို့เนาะဒီနိုင်ငံတော်ငွေတွေမလောက်လို့ချီးတာကဒကနာသို့တော်နိုင်ငံအနေနဲ့ဒီလိုလုပ်ငန်းရက်တွေကိုဆောင်ရွက်နိုင်ဖို့အတွက်ကျွန်တော် government က run လုပ်ဖို့လိုအပ်တဲ့ရက်တွေဒါဒီကျွန်တော်တို့အခွန်ကောက်ရရှိငွေနဲ့ဆောင်ရွက်ရတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တစ်ခါတည်းမှာအခွန်ပေးရတယ်လူပဲအခွန်ပေးရတယ်လို့ပြောတယ်ထို့တူပဲကျွန်တော်သက်ဆိုင်ရာဌာနအသီးသီး government အသီးသီးပြည်သူအသီးသီးကနောက်ချက်တွေတောင်းဆိုနေတာတွေအများကြီးဥပမာဆိုကျွန်တော်လျှက်စစ်မီကျွန်တော် short ပေးထားတယ်အဲ့လျှက်စစ်မီတွေက short ပေးထားတဲ့နိုင်ငံတော်ကရနော်မီတာကမရဒီအတွက်ကိုကျွန်တော်တို့လာပြီးတော့ကျွန်တော်တို့ဆောင်ရွက်ပေးရတာလေခုနအခွန်ကောက်ရရှိငွေနဲ့ဆောင်ရွက်ပေးရတယ်သို့တော့ကျွန်တော်တို့ကောက်ခံတဲ့အခွန်အကောက်ဟာမျှတမှုရှိဖို့တော့လိုတယ်ဒီအတွက်ကျွန်တော်တို့ပေးမလဲ area investment sector အဲ့ဒါကိုကျွန်တော်တို့က facilitation လုပ်ပေးရမယ် ease of doing business စီးပွားရေးအလုပ်ကိုင်းတွေအဆင်ပြေချိုးမွေ့အောင်ကျွန်တော်ကဘာတွေကိုဖြည့်လျှော့ပေးရမလဲဘာတွေကိုပူးပေါင်းဆောင်ရွက်ပေးရမလဲဒါဒီ facilitation ကိုကျွန်တော် government လုပ်ပေးရမယ်
ထို့အတွက်ကျွန်တော် business တွေဘက်ကလည်းကိုယ့်ရဲ့လုပ်ငန်းဆောင်မှုကရရှိတဲ့ပေါ်မူတည်ပြီးတော့သတ်မှတ်ထားတဲ့သိမျှထားတဲ့เนาะဒီအခွန်အကောက်လေးတွေကိုလည်းဒါတွေကို government ကိုပြန်ပြီးတော့ထည့်ဝင်မှသာလျှင် government လိုအပ်တဲ့ facilitation တွေခုနပြောခဲ့တဲ့ infrastructure development တွေအခါကျမှဆောင်းချောင်းမှုပြည်နယ်ဆောင်းချောင်းမှုကျွန်တော်တို့ဆောင်ရွက်ပေးရမယ်ဆိုတဲ့ဟာလေးဒါတွေကိုကျွန်တော်ဆွေးနွေးတင်ပြလိုပါတယ်နော်ကျေးဇူးပါဟုတ်ကဲ့ပါဆရာအရန်ကောင်းပါတယ်ရှင်ကျမတို့နိုင်ငံမှာ tax မရှိလို့ရှင်အခွန်ဝင်ငွေမရှိလို့ရှင်ဒီတိုင်းပြည်နဲ့ပတ်သက်တဲ့ဆောင်ရွက်ချက်တွေဘာမှမလုပ်ပေးနိုင်ဘူးပေါ့နော်ပညာရေးရောကျန်းမာရေးရော infrastructure ကလိုအပ်တင်နေတဲ့အတွက်ခွန်ဆိုတာကတော့မပေးမနေရပေးဖို့သင့်ပါတယ်ဆိုတာတော့ကျမတို့ယုံကြည်ပါတယ်ခံယူပါတယ်အရင်တုန်းကစီးပွားရေးစနစ်ကတော့ပြည်သူကပိုင်တဲ့အစိုးရလုပ်ငန်းတွေကနေပြီးတော့ရတဲ့ဝင်ငွေနဲ့လုပ်တယ်ဆိုတဲ့စနစ်တွေပေါ့နော်အဲ့စနစ်တွေကတော့နိုင်ငံတော်တော်များများမှာလည်းအဆင်မပြေခဲ့ဘူးဆိုတာတွေ့ခဲ့ရပါတယ်ကျမတို့နိုင်ငံမှာလည်းအမှန်တိုင်းပြောရင်အဆင်မပြေခဲ့ဘူးပေါ့နော်ဆိုတော့ tax ကိုကောက်ပြီးတော့အားလုံးကိုမျှမျှတတနဲ့အားလုံးအတွက်ကိုအဆင်ပြေမဲ့တိုင်းပြည်ကြီးကြီးတစ်ခုတည်ဆောက်လို့ရဖို့ကတော့ဒီအခွန်ဆိုတာအရန်ရေးကြီးတဲ့အတွက်ကြောင့်အခွန်ကိစ္စကိုဒီလိုမျိုးရှင်းပေးခဲ့တဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင့်ကျမသူရကိုမေးချင်ပါတယ်ကိုသူရရေမေးခွန်းလေးတွေကတော့အကိုကိုညွှန်းပြီးတော့ဝင်လာတာတွေရှိပြီပေါ့နော်အဲ့ထဲမှာတခုကတော့ဒီနောက်ဆုံး CVC ကနေပြီးတော့ CVC private equity firm ကနေပြီးတော့ IGT ကိုဝယ်တဲ့ကိစ္စလေးကိုမေးတာဖြစ်ပါတယ်ဒီ tower industry ကဒီနောက်တူပေါ့နော်ဝင်လာတဲ့ investor နောက်အသစ်တစ်ခုဝင်လာတဲ့အတွက်ကြောင့်ဘယ်လို impact ရှိပါလဲအကိုပြောနေတုန်းကိုတခြားဟာလေးလည်းမေးချင်ပါတယ်ဒီ infrastructure project တွေပေါ့နော်ကြီးကြီးမားမားအောင်မြင်ဖို့အတွက်ကိုတဲ့ဒီမြန်မာအစိုးရအနေနဲ့အောင်မြင်လုပ်ဖို့အတွက်ကိုအခြေအနေဘယ်လိုရှိပါလဲ look east policy ကိုလည်းမေးထားပါတယ်ဒီ look east policy ကိုတဲ့ပို့ပြီးတော့ဒီပေါ့နော် foreign relation အရာ balance relation ရဖို့အတွက်ကိုလည်းပို့လုပ်နေပါလားတဲ့အဲ့ဒါလည်းမေးချင်ပါတယ်တဲ့ကိုသူရရေဖြေနိုင်တာလေးအကုန်ဖြေပေးပါအောင်ဖြေချင်တာလေးဖြေပေးပါအောင်ဟုတ်ကဲ့ခင်ဗျဒီပထမဆုံးမေးတဲ့မေးခွန်းထဲမှာတော့ CVC အနေနဲ့စက်တော်ရေးကဏ္ဍထဲမှာယင်းနှမြုပ်မယ်လို့သတင်းကထွက်နေပါတယ်အဲ့ဒီသတင်းကလည်းမှန်ဖို့ဖြစ်ပါတယ်ဒါပေမဲ့လုံထုံလုံကြီးရလှုပ်ရှားတွေလည်းကြံနေတယ်လို့ခွင့်ပြုချက်ရဖို့လည်းကြံနေတယ်လို့ကျွန်တော်နားလည်တာပါဒါပေမဲ့ကျွန်တော်တို့လည်းကျွန်တော်တို့အဖွဲ့အစည်းလည်းဒီစက်တော်ရေးကဏ္ဍထဲမှာပါနေတဲ့အတွက်ဒီလိုမျိုးကြီးကြီးမားမားယင်းနှမြုပ်နယ်မှုဝင်လာတဲ့အခါမှာအားလုံးကတော့ကြိုးဆိုရမယ်ဥစ္စာပါပဲဒီခွင့်ပြုချက်ရဖို့အတွက်လည်းနိုင်ငံတော်ကလည်းသူ့အနေနဲ့သူစီစစ်သွားပါလိမ့်မယ်ဒါပေမဲ့တို့ဒီချိန်မှာကိုဗစ်ကာလကြီးတွင်ပါဒီအစိုးရလည်းပြောင်းလဲမှုကြားထဲမှာဒီယင်းနှမြုပ်နယ်မှုအစီအစဉ်ကရောဆွေးနွေးညှိနှိုင်းနေတာတုံးတက်နေတာလည်းရေကွက်ပဲမတိုင်ခင်တော့စခဲ့တာဖြစ်လိမ့်မယ်ဆိုဒီချိန်ဒီကာလတွေမှာတောင်ဒီလိုမျိုး company ကြီးကဒီလောက်ငွေပမာဏများများနဲ့ယင်းကြီးထည့်မယ်လို့ဆုံးဖြတ်တဲ့အားလုံးကကြိုးဆိုပါတယ်ဒါပေမဲ့ကျွန်တော်ခုနကပြောလို့လဲပြည်တွင်းထဲမှာလည်းအများကြီးအချင်းချင်းဥပမာဒီ tower ကဏ္ဍဆိုလဲဒီ tower အကြီးတစ်ခုအနေ tower အငယ်တစ်ခုကိုလည်းချင်းချင်းပေါင်းတာလည်းကျွန်တော်တို့ကြိုးဆိုရမယ်ကဏ္ဍတွေဒါမှ efficiency infrastructure ဆိုတာပိုကြီးမားလေယင်းကြီးပိုလို့လေဒီ consolidation နဲ့ပူးပေါင်းပြီးတော့မှ efficient ဖြစ်လေပိုကောင်းလေအဲ့ဒါဖြစ်တဲ့အတွက်ကျွန်တော်တို့ဒီလိုမျိုးယင်းနှမြုပ်နှံမှုကိုလည်းကျွန်တော်တို့ပြိုင်ဘက်တွေဖြစ်ပေမဲ့လည်းအများကြီးကြိုးဆိုပါတယ်infrastructure နဲ့ဆက်လက်ပြောရမယ်ဆိုလို့ရှိရင်နိုင်ငံတော်ကဥဆောင်ဖို့လိုအပ်ပေမဲ့ကျွန်တော်တို့အနေနဲ့ private sector ကလည်းအများကြီးပံ့ပိုးဖို့လိုအပ်ပါတယ်အဲ့ဒီအချိန်မှာခုနကဆရာတို့ဆွေးနွေးထားတဲ့ tax နဲ့လည်းပါပါတယ် infrastructure တွေက immediate long term ဖြစ်တဲ့ project တွေပါကျွန်တော်တို့ tower ကဏ္ဍဆိုလို့ရှိရင်လည်းတန်းရာချီထည့်ရတဲ့ကဏ္ဍပါအဲ့ဒါတွေက15နှစ်20အဲ့ဒီအချိန်ကာလမှာအမြက်ကပြန်ပြီးတော့မှကာမိတဲ့အတွက်ဒီ contract တွေစာချုပ်တွေနိုင်ငံတော်နဲ့ဆွေးနွေးညှိနှိုင်းတဲ့စာချုပ်တွေ solar power ဖြစ်စေ road transport ဖြစ်စေက visible ဖြစ်ဖို့လိုအပ်ပါတယ်ပွင့်လင်းမြင်သာဖို့လိုအပ်ပါတယ်ရေရှည်မှာခိုင်မာစွာဥပဒေအရအားကိုးဖို့လိုအပ်ပါတယ်အဲ့ဒါရှိမှသာကျွန်တော်တို့အနေနဲ့ကလည်းငွေကိုတက်တာနဲ့ရေရှည်ငွေချေးခွင့်ရှိပါလိမ့်မယ်ဆို tax concession တွေကတော့လူတိုင်းကတော့လိုချင်တာပါပဲဒါပေးတဲ့မပေးတဲ့ကတော့နိုင်ငံတော်က priority တွေနဲ့သုံးသပ်ရမယ်ဒါပေမဲ့ tax policy တွေကိုပြောင်းလဲတဲ့အခါမှာအမြန်ဆန်
မနေ့ပြန်တစ်ပတ်ခါပြောင်းလဲပို့တော့မလွယ်ပါဘူးကျွန်တော်တို့ကအခုလိုဆရာတို့သုံးတဲ့လို progressive taxation လာလိမ့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကသိထားတဲ့အတွက်ကျေးဇူးတင်တယ်ဒါတွေကိုကျွန်တော်တို့သုံးသပ်ပြီးတော့မှ corporate tax လဲအဲ့လိုပါပဲ visibility ပွင့်လင်းမြင်သာတဲ့ transparency လေးဘာလာနိုင်မလဲဘယ်လိုဆွေးနွေးကြကြလဲလို့ကျွန်တော်တို့သိရှိရတဲ့အတွက်ပို့မို့ပြီးတော့မှ long term investment ရေရှည်ရင်းနှီးမြှုပ်နှံတွေကိုကျွန်တော်တို့ကပြိုပြီးတော့မှ prepare လုပ်လို့ရပါတယ်နောက်ဆုံးကြတော့ look east ကတော့ဒါကျွန်တော်တို့အနောက်နိုင်ငံကအဖွဲ့အစည်းတွေလည်းအားလုံး look east လုပ်နေပါတယ်။ဘာကြောင့်လဲဆိုတော့စီးပွားရေးလှုပ်ရှားမှုကလည်းဒီ east မှာပါပဲ east တွေမှာတောင်ကျွန်တော်တို့မြန်မာပြည်ကအင်မတန်မှကြီးမားတဲ့ဈေးကွက်ဖြစ်တဲ့အတွက်ဒီလိုမျိုး CVC တခါမှမြန်မာပြည်ထဲမှာဒါရင်းနှီးမြှုပ်နှံမထည့်ဘူးတဲ့ company ကြီးတွေကလည်းစိတ်ဝင်စားမှုရှိတဲ့အတွက် look east ကတော့အင်မတန်မှအရေးကြီးပါတယ်။မကြာသေးကအာဆီယံနဲ့အရှေ့နိုင်ငံတွေရောနိုင်ငံကြီးတွေရောဒီ trade initiative တွေကလည်းအင်မတန်မှအရေးကြီးပါတယ်ကြိုဆိုပါတယ်အခု American ဆိုရအစ်တက်လာပြီဆိုတော့လေသူတို့အနေနဲ့လည်း Asian policy ကိုလည်းပို့မို့ပြီးတော့မှအားစိုက်လိမ့်မယ်လို့ကျွန်တော်မြင်ပါတယ်နောက်ဆုံးတစ်ခုကျွန်တော်မေးခွန်းလေးတစ်ခုတွေ့လဲလို့ garment sector ကလည်းအင်မတန်မှအရေးကြီးပါတယ် garment sector တော်တော်လေးထိခိုက်သွားပါတယ်ဒီ supply chain မှာကျွန်တော်တို့လည်း covid နဲ့ social distancing နဲ့ဒီ supply chain ကinterrupt ဖြစ်တာတဲ့အတွက် order တွေလည်းအများပြားဆုံးရှုံးသွားတယ်လို့ကျွန်တော်သိရှိရပါတယ်ဒါပေမဲ့ဒီကဏ္ဍကြီးကိုလည်းပြန်ပြီးထူထောင်ဖို့ကအရေးကြီးတယ်ဘာကြောင့်လဲဆိုတော့အများများလည်းအတွေ့အကြုံကရှိပြီးသားဤပညာတွေကလည်းရှိပြီးသား skill set ကလည်းမွေးယူထားပြီးသားသင်ယူထားပြီးသားအတွက်ဒါကြီးကိုမဆုံးရှုံးအောင်အားစိုက်ဖို့လိုပါတယ်အခွင့်အရေးလည်းရှိတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ report တွေကထွက်လာပါပြီဒီ textile နဲ့ garment မှာ ethical လူအခွင့်အရေးနဲ့ကိုက်ညီတဲ့ထုတ်လုပ်တဲ့စနစ် supply chain ethical လူအခွင့်အရေးနဲ့ကိုက်ညီတဲ့ supply cotton ဖြစ်စေတခြားကုန်ကြမ်းဖြစ်စေအဲ့ဒါတွေကအနောက်နိုင်ငံကဒီအခုလက်ရှိတက်မဲ့ US ဆိုရလဲပုံမူပြီးတော့မှစစ်ဆေးတဲ့အခါမှာကျွန်တော်တို့နိုင်ငံအနေနဲ့စနစ်တကျလုပ်လက်လို့ရှိရင် corporate governance ethical အရာအားစိုက်လို့ရှိရင်ကျွန်တော်တို့ဒီ supply chain ကပြောင်းလဲလိမ့်မယ်ပြောင်းလဲပြီးတော့မှအဲ့ဒီအချိန်မှာကျွန်တော်တို့လည်းအခွင့်အရေးရှိနိုင်တယ်လို့ကျွန်တော်မြင်ပါတယ်အဲ့ဒါလည်း site theory နဲ့လည်းတက်ဆိုင်ပါလေဒီ supply chain ဆိုတော့အဲ့ဒါလေးကျွန်တော်အားပေးချင်ပါတယ် garment sector အနေနဲ့လည်းကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ကိုသူရရေအများကြီးကျေးဇူးတင်ပါတယ်ရှင်နောက်မေးခွန်းအနေနဲ့ပေါ့နော်ဒီ economic development data တွေကိုကြည့်လို့ဆိုလို့ရှိရင်ဒီမြန်မာပြည်မှာဖြစ်တဲ့ conflict ဖြစ်နေတယ်ပေါ့နော်ကျမတို့မှာပဋိပက္ခဖြစ်တဲ့data တွေကတော်တော်များတယ်ဆိုတော့ဒီပဋိပက္ခကြောင့်ဒီ economic development ကိုထိခိုက်တာရှိပါသလားရှိလို့ရှိရင်လည်းကျမတို့သိတဲ့ဒီ array data လေးတွေရှိပါလားဆိုတဲ့မေးခွန်းလေးရှိပါတယ်ရှင်ဘယ်သူဖြေခြင်းလဲမသိဘူးရှင်ကျွန်တော်အနေနဲ့ကတော့ဒီကျွန်တော်တို့နိုင်ငံအနေနဲ့ကတော့ငြိမ်းချမ်းရေးမရှိရင်တော့ကျွန်တော်တို့အားလုံးပြည်ပကောပြည်တွင်းကောရင်းနှီးမြှုပ်နှံခဲ့ရမှာအင်မတန် risk အနေတစ်ခုအနေနဲ့စိုးရိမ်မှုတစ်ခုရှိပါတယ်ဆိုတော့အဲ့ဒါကိုငြိမ်းချမ်းရေးရရှိဖို့ကတော့နိုင်ငံတော်ခေါင်းဆောင်တွေရောခေါင်းဆောင်များမျိုးစုံကလက်တွဲပြီးတော့မှလုပ်ရမယ်တာဝန်မှာဒါပေမဲ့အဲ့ဒီအချိန်မှာလည်းစီးပွားရေးနဲ့ပတ်သက်တဲ့အခါမှာဒီကျွန်တော်တို့ရှိတဲ့ resources တွေကိုဘယ်လို data ကနေပါရရှိနိုင်အောင်ဖြန့်ဝေနိုင်လဲဆိုတဲ့အရေးကြီးတဲ့policy များတွေလိုအပ်ပါတယ်ခုနက taxation policy ဆိုရင် taxation ကတချို့နေရာတွေမှာမြင့်တင်ဖို့လိုအပ်တယ်ဆိုတာလည်းကျွန်တော်တို့နားလည်ပါတယ်ဒါပေမဲ့ရရှိတဲ့အခွန်ငွေကိုတနိုင်ငံလုံးအနေနဲ့ဘယ်လိုဗဟိုနိုင်ငံတော်အစိုးရကနေပြည်ထောင်စုအစိုးရကနေပြည်내အစိုးရတွေရဲ့ budget တွေကိုဘယ်လိုဖြည့်ဆည်းပေးမလဲပြည်내အစိုးရတွေကနေမြို့ပြည်နေ rural တွေတိုင်းဒေသခံနေတဲ့ကိုပါဘယ်လိုဖြန့်ဝေမလဲဆိုတဲ့ဒီ transparency နဲ့ပွင့်လင်းမြင်သာမှုနဲ့ဒီ distribution of resources ကဒီငြိမ်းချမ်းရေးနဲ့လည်းအင်မတန်မှအရေးကြီးတယ်လို့ကျွန်တော်တို့မြင်ပါတယ်ဒီ policy တွေကိုကျွန်တော်တို့အကောင့်ထဲစပေါ်တာနဲ့ကျွန်တော်တို့အပြင်ဘက်ကကြည့်လို့ရှိရင်တော့အတွင်းကကြည့်ရင်တော့ပိုပြီးအားရှိပြီးတော့မှရင်းနှီးမြှုပ်နှံကဆက်ပြီးတော့မှလာပါလိမ့်မယ်ခင်ဗျတော့တီရီမိတဲ့မိကုလေးကောင်းတယ်ဗျဟုတ်ကဲ့ကျွန်တော်တို့ကတော့ခုနဒီ conflict area တွေရဲ့ပြဿနာဟာတော်တော်လေးတော့ကျွန်တော်တို့ဘက်မှာတော့အထိခိုက်မှုရှိတယ်သို့တော့
ဘယ်လောက်ထိခိုက်လဲဆိုတဲ့ဟာကို measure လုပ်ဖို့ကတော့ကျွန်တော်မှတော့ in figure ကကျွန်တော်မရှိသေးဘူးဆိုတော့ဒါကြောင့်မလို့လေနိုင်ငံတော်ကြီးတွေကိုယ်တိုင်ကိုပဲဥဆောင်ပြီးတော့ဒီ view site ပြီးတော့ဒီ peace and stability ဆိုတဲ့ကိစ္စရပ်ကိုကျွန်တော်တို့ဆောင်ရွက်နေတယ်ဘာကြောင့်လဲဆိုတော့ဒီငြိမ်းချမ်းမှုမှမရှိရင်အေဂျင့်တည်ငြိမ်မှုမှမရှိရင်အဲ့နေရာမှာဘယ်လိုလုပ်စီးပွားရေးလုပ်ငန်းတွေလုပ်ကင်ဆောင်ရွက်ကြမလဲဒါကြောင့်ဆရာမတစ်ချက်သတိထားမိသလားတော့မသိဘူးကျွန်တော်တို့ဒီ investment နဲ့ပတ်သက်ပြီးတော့ခုနရခိုင်တို့เนาะဒီဖွံ့ဖြိုးတိုးတက်မှုနေပါတဲ့ဒေသတို့ဒီ conflict area တွေမှာ investment နဲ့ပတ်သက်လို့ဒါတွေဥသာဆောင်ရွက်မယ်ဟေ့ဆိုရင်တို့တို့ကျွန်တော်တို့ privilege ပို့ပြီးတော့တိုးပေးတဲ့ဟာမျိုးတွေဒါမျိုးလေးတွေဆောင်ရွက်ပေးခဲ့တာရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီ peace and stability တွေဒါအရင်ရေးကြည့်ပါတယ်။ဒီ peace and stability ကိုရှိလာမှသာလျှင်ကျွန်တော်တို့ economic development ဘက်ကိုသွားလို့ရမယ်။ငြိမ်းချမ်းမှုမရှိရင်အဲ့နေရာမှာဘယ်သူကစီးပွားရေးเนาะရင်းနှီးမြှုပ်နှံမှုဒါတွေဘယ်သူကသွားလို့မှာလဲ။ဒီအတွက်တော့ကျွန်တော်တို့ in figure ရတော့ဘယ်လောက်ထိခိုက်သွားလဲဘယ်လောက်စီးပွားရေးတွေဆုံးရှုံးသွားလဲဆိုတာတော့ကျွန်တော်တို့မှာ figure မရှိသေးပေမဲ့ဒီကျွန်တော်တို့ငြိမ်းချမ်းမှုကိုကျွန်တော်တို့လူကြီးတွေတိစောက်နေရတဲ့အဓိကရည်ရွယ်ချက်ဟာအဲ့ဒီဒေသရဲ့ဖွံ့ဖြိုးတိုးတက်မှုတွေငြိမ်းချမ်းမှုရှိမှသာနေဖြစ်မယ်ဆိုတဲ့နေထားလေးတွေဦးစားပေးပြီးဆောင်ရွက်နေတယ်ဆိုတော့ဟာလေးဒါလေးကိုတွေ့ရှိတဲ့အကြောင်းကျွန်တော်ဆွေးနွေးတင်ပြလိုပါတယ်ခင်ဗျာကျေးဇူးပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာနောက်ဆုံးမေးခွန်းလေးခတ်ဆရာဦးမျိုးမြင့်ပြောချင်ပါလားရှင်ပြောပါရှင်ဆရာပြောတယ်ခုနဟိုဒီမှာခုန conflict area မှာရှိနေတဲ့စီးပွားရေးနဲ့ပတ်သက်ဘာလို့ကြမလဲဆိုရင်ကျွန်တော် MSCB ပြန်ကြည့်လိုက်ပါ MSCB ပထမဆုံးပြည်လာတာညီညာရေးပါအဲ့တော့အတွက်ကျွန်တော်ဗာလဲဆိုတော့အဓိကကျွန်တော်တို့မှာတိုင်းဒီကျွန်တော်တို့မှာရှိတဲ့ natural resources တွေကတိုင်းဒေသကြီးမှာရှိတဲ့အထူးဖြင့် minority တွေမှာရှိတဲ့ ethnic minority မှာရှိတယ်မှာများတယ်အဲ့တော့ကျွန်တော်တို့က extractive industry မှာရှိတဲ့ revenue ကိုဘယ်လိုမြင့်မြတ်တခိုးဝင်လို့ဆိုကျွန်တော်ပြောပြပြီးလုပ်နေပါတယ် fair distribution of revenue from extractive industry ပါဒီမှာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာဒီ extractive industry ဆိုတာဒီ mining တို့ဘာလို့မှာကျမတို့တင်စားတာကိစ္စကတော့ဒီပရိပခဖြစ်တဲ့ဒေသတွေမှာလည်းတင်စားတာရှိတဲ့ဒေသတွေနဲ့တိုက်ဆိုင်နေတဲ့အတွက်ကြောင့်အဲ့ဒီကထွက်တဲ့ရလဒ်တွေဒီတိုင်းပြည်အကျိုးအဖြစ်ဒီဒေသခံတွေရဲ့အကျိုးတွေရလဒ်တွေကိုလည်းဒေသခံတွေခံစား권ရအောင်ကိုလုပ်ပေးနေတယ်လို့ပြောတဲ့စဉ်းစားပေးနေတယ်လို့ပြောတဲ့အတွက်လည်းကျမအရန်ဝမ်းသာပါတယ်ရှင့်ဟုတ်အားလုံးကျေးဇူးကျမတို့လေးနောက်ထပ်မေးခွန်းလေးတစ်ခုလောက်တော့ဖြေဖို့အချိန်ရှိပါသေးတယ်ကျမMr. Hans Beck ကိုဦးတည်ပြီးတော့မေးထားတဲ့မေးခွန်းလေးရှိတဲ့အတွက်ကြောင့်အရင်ဆုံးတော့ Mr. Hans Beck ကိုဖိတ်ခေါ်ချင်ပါတယ်ရှင့်အဲ့ဒီမှာHans ကျမတို့မေးထားတာပေါ့နော်ဒီဒေါ်လာဈေးကိစ္စreport ထဲမှာတော့လည်းပြောထားခဲ့တယ်ထင်ပါတယ်ရှင့်ဒေါ်လာဈေးကိစ္စကတော့ဒီဒေါ်လာ1500ဈေးပြန်ဖြစ်ဖို့ဒီနောက်ဆက်လက်အတွင်းမှာဘယ်လောက်အခြေအနေရှိသလဲဆိုတာလေးတစ်ချက်ပေါ့နော်အဲ့ဒါဖြည့်ရင်းနဲ့ Mr. Hans ကိုဖြည့်ဖို့နောက်တစ်ခုဖိတ်ခေါ်ချင်တာကတော့ဒီကျမတို့ ban ရဲ့ liquidity ကိစ္စလေးပါအခု ban ရဲ့ liquidity ကဒီရှေ့လျှောက်မှာဘာဖြစ်လာနိုင်လဲပေါ့နော်စီးပွားရေးထိခိုက်လို့ရှိရင် ban ကဏ္ဍကိုနည်းနည်းစိုးရိမ်စရာရှိခဲ့တယ်ဆိုတော့ဒီအခုလောလောဆယ်ဒီ ban ရဲ့ liquidity situation ကဘယ်လိုနေလဲပြီးတော့အခုကျတော့ reference rate ကတော့ကျလာပြီပေါ့နော် inflation rate ကကျလာပြီဒါပေမဲ့ non performing loan ဆိုရက်ပြန်မပေးနိုင်တဲ့ဒီချီးငွေတွေရဲ့ပြဿနာကတက်လာနိုင်တယ်ပေါ့နော်အခုလောလောဆယ်မှာတော့တဲ့ဒီ local ကျမတို့မြန်မာနိုင်ငံမှာရှိတဲ့ပြည်တွင်းဘဏ်တွေက liquidity ကတော့ကောင်းနေတယ်ပေါ့နော် deposit တွေရလည်းရှိတဲ့အတွက်ကြောင့်ဒါပေမဲ့ဆိုတော့အားလုံးကဟိုရင်းစရာနီးစရာမရှိတော့ဘဏ်ထဲမှာပဲထားကြရပေါ့နော်အဲ့ဒါကဟိုရေတိုများဖြစ်မလားရေရှည်ကြရင်များစိတ်ပူစရာရှိသလားအဲ့ဒါလေးလည်းဖြည့်ပေးပါဟာကျေးဇူးတင်ပါတယ် Okay, so briefly on the exchange rates, I don't have the crystal ball that would buy me a lot of money if I would project the and anticipate the exchange rate. But I do want to look at the fundamentals that drive the exchange rate and chart relative to other currencies. And if we look at the fact that two things: first, the inflation rate in Myanmar is still higher than trading partners' inflation rates, and secondly, the trade balance is and will continue to be in deficit for some time. These two pressures together should start to turn the appreciation towards a gradual depreciation. I won't put a number on exactly where the chart dollar rate will be at any point in time. The other thing, obviously, that drives it is foreign investment flows. And as I said
FDI commitments seem to have performed well in the last year, but showing some signs of weakness in the first months of this year. So altogether, let's see where it goes. I anticipate some gradual depreciation. The banking sector question is obviously pertinent all over the world right now. So for banks that have extended credits in the past, they are now looking at government-encouraged deferral policies. Myanmar is no exception. We have seen both in the banking sector and the microfinance sector suggestions that we can ask banks to allow them to defer debt service, but we've also allowed banks themselves deferral on some of the compliance with prudential regulations in turn. So there is policy that's being done in Myanmar and elsewhere that's trying to acknowledge that we are going through a temporary and all-encompassing crisis. The real challenge will be to make sure that supervision and bank regulation capacity and enforcement remain strong despite these deferrals. So what's happening during this deferral of loan service period to the underlying economy, the underlying opportunity for borrowers to repay when they have to repay. And remember, interest is still accruing. So the real test will be to track by banks and by government and the central bank in particular, the bank's balance sheets, and to see what happens when some of these pauses are lifted. These deferrals are lifted. So I think all the signs are that the policy makers are watching this carefully. The banks themselves are trying hard. We've seen that they are not extending as much loans and credits as they used to. The growth rate of credit has continued to come down during COVID. And while that's potentially a drag on economic activity because banks are not lending to companies that want to invest, it's probably appropriate at this time given what's happening to business prospects. So the government stepping in, and we'll see whether we can help credit to turn the tide also on economic activity through that channel. Let me stop there. ဟုတ်ကဲ့ Hans အများကြီးကျေးဇူးတင်ပါတယ်ရှင်ဒီလိုပြောပေးတာဟိုတခြား panelist တွေများပြန်ပြီးတော့ထပ်ပြောစရာရှိသေးလားမသိဘူးရှင့်မရှိရင်တော့ကျမတို့ဒီမှာအစီအစဉ်လေးကိုညီအောင်ချုပ်ပါမယ်ပြောချင်သေးတယ်ဆိုလို့ရှင်လည်းအခုပြောပေးပါရှင်ဟုတ်ကဲ့ပြောစရာမရှိတော့ဟုတ်ကဲ့ပါဆရာပြောပါရှင်ဟုတ်ကဲ့ကိုသူတို့ကိုကျေးဇူးတင်ပါတယ်ဒါလည်းဆိုကိုသူတို့ကပြောတဲ့ investment နဲ့ပတ်သက်လို့ကျွန်တော် foreign investment ပြောတကယ်ကျွန်တော်အားကိုးရမှာက local saving and local investment ပါဒါကိုကျွန်တော်ရေရှည်မှာတိုးတက်အောင်ကြိုးစားလုပ်ပါဦးဒီမှာကျေးဇူးတင်ပါတယ်ဆရာဦးထွန်းနိုင်လည်းပြောပေးပါအောင်ရှင်ခုန exchange rate ကိစ္စလေးပါခင်ဗျကျွန်တော်လည်းကို question Q&A ထဲမှာကျွန်တော်တွေးလိုက်ပါတယ် exchange rate ကဒေါ်လာကို1500ပဲမလဲတစ်နှစ်တွင်းမှာဖြစ်နေမလားဆိုတဲ့ဟာလေးမေးခွန်းနေပါဟိုတော်တိတိကျွန်တော်တို့ရဲ့ဒီ business ကြည့်တဲ့အခါကျတော့ကျွန်တော်တို့မှာ traders ရဲ့ trader မှာ import export ဖြစ်နေတာရှိတယ်ဆိုတော့ဒီ exchange rate ရဲ့အနေအထားလေးမှာခုနပြောခဲ့တဲ့ဟိုဒေါ်လာကို1500ဖြစ်တဲ့အချိန်မှာဟိုexporter အနေနဲ့ကတော့သူပို့လိုက်တဲ့ပို့ကုန်အတွက်သူဒေါ်လာပြင်သူ1500ရတယ်သူ့အတွက်ကတော့ gain သို့တော့ importer အနေနဲ့သူသွင်းလာတဲ့သွင်းကုန်ပစ္စည်းနဲ့ပတ်သက်လို့သူဒေါ်လာပို့သွင်းရင်သူဒီ1500သူပေးရမှာဖြစ်တယ်ဒါကြောင့်ဒီနေရာမှာဟို exchange rate တက်တဲ့ဟာတွေအတွက်မကြိုက်တဲ့ဟိုအဖွဲ့တွေရှိသလို exchange rate ကျရင်လည်းဟိုကျတာကိုမကြိုက်တဲ့အဖွဲ့တွေရှိပါတယ်ဒါကြောင့်မို့ကျွန်တော် central bank ကလည်း monetary policy နဲ့အဓိကဖြစ်ရမှာက exchange rate တက်ဖို့လည်းမဟုတ်ဘူးကျလို့ stability ပေါ့ exchange rate ဟာတည်ငြိမ်နေဖို့လိုတယ် exchange rate တည်ငြိမ်နေတယ်ဆိုရင်ကျွန်တော်တို့စီးပွားရေးလုပ်ငန်းတွေခုနပြောခဲ့တဲ့ trading လုပ်ငန်းကဏ္ဍတွေကိုအစဉ်ပြေပြေနဲ့လုပ်ကိုင်ဆောင်ရွက်နိုင်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်က trader ဆိုတဲ့ဟာပြော trader ဆိုတာက importer ရော exporter ရောသူသာတယောက်တည်းဖြစ်ခဲ့မယ်ဆိုရင်သူ့ရဲ့ပို့ကုန်သွင်းကုန်အတွက် exchange rate ရဲ့အနေအထားလေးဟာအတိုင်းအတာတစ်ခုတည်းသူထိန်းထားနိုင်တယ်သို့တော့ importer exporter တိကျကွဲနေတဲ့အတွက် exchange rate ပေါ်မူတည်ပြီးတော့ဟို importer ကအစဉ်ပြေတဲ့အခါရှိမယ် exporter ကအစဉ်ပြေတဲ့အခါရှိမယ်အဲ့လိုအနေအထားလေးရှိတယ်ဆိုတာလေးကျွန်တော်ဆွေးနွေးတင်ပြလိုတာပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာရေကိုသူကပြောစရာလေးရှိသေးလားမသိဘူးရှင့်ထွေးမရှိပါဘူးမသိဘူးကျေးဇူးတင်ပါတယ်ဆရာတို့လည်းကျေးဇူးတင်တယ် World Bank ကိုလည်းကျွန်တော်အခွင့်အရေးပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟို exchange rate တို့ငြိမ်းချမ်းရေးတို့ကျွန်တော်တို့မှာဖြည့်ရှင်းရမှာတွေကအများကြီးပါ
တနည်းပဲဖြည့်ရှိလို့ရပါတယ်ကျွန်တော်တို့ဒီ World Bank လိုမျိုး research တွေကိုလည်းကျွန်တော်တို့အင်မတန်မှကျေးဇူးတင်တယ်လေ့လာရမယ်ဒီအချက်လက်တွေမှန်ကန်တာတွေကိုသုံးသပ်နိုင်မှသာကျွန်တော်တို့အဖြစ်အမှန်ရမယ်ပြီးတော့မှရေရှည်ကိုပဲကျွန်တော်တို့အခုလောလောဆယ်ကတော့ရေတိုအခက်အခဲတွေအများကြီးရှိနေတဲ့အတွက်ဖြည့်ရှင်းရတာတွေကတော့အများကြီးပါနိုင်ငံတော်ရဲ့တာဝန်တွေလည်းမနှဲပါဘူးကျေးဇူးလည်းတင်ပါတယ်ဒါပေမဲ့ရေရှည်ကိုလည်းကျွန်တော်တို့ဖြည့်ရှင်းမှုဒီ investment တွေ manufacturing တွေ domestic supply domestic demand တွေdomestic logistic တွေကျွန်တော်တို့ရဲ့ resources တွေမနှဲပါဘူးဒါပေမဲ့ဒါကိုမြတ်တအသုံးပြုနိုင်ပြီးတော့မှရေရှည်ကိုလုံးမှသာ exchange rate တွေပါတယ်လေ volatility တွေကပို့ပြီးတော့မှတည်ငြိမ်သွားပါလိမ့်မယ်အဲ့ဒါနဲ့ကျေးဇူးတင်ပါတယ်လို့ပြောချင်တာပါဟုတ်ကဲ့ပါစစ်အားလုံးလည်းအများကြီးကျေးဇူးတင်ပါတယ်နားထောင်ပေးတဲ့သူတွေကိုလည်းကျေးဇူးတင်ပါတယ်ကျမတို့ဒီနေ့ဒီပြောခဲ့တဲ့အစီအစဉ်လေးရဲ့ recording တွေရဲ့ report နဲ့ကိုတင်ပြပေးထားတဲ့ report ရဲ့ presentation ကိုလည်း World Bank ရဲ့ website မှာတင်ပေးပါလိမ့်မယ်ပြီးတော့ Facebook link ကိုလည်း Facebook မှာလည်းတင်ပေးပါလိမ့်မယ်အဲ့ဒီမှာအကုန်လုံးကြည့်ရှုပြီးတော့ download လုပ်လို့ရပါတယ်ဆိုတော့ကျမအနေနဲ့ဒီမှာပဲ Miss Miriam Sherman World Bank ရဲ့ country director Mr. Hans Sanabek lead economist World Bank ရဲ့ပြီးတော့ World Bank ကအဖွဲ့သားတွေအကုန်လုံးဒီ report ဖြစ်ဖို့အတွက်ကိုစ조사ပြီးတော့သူတွေတနာပြုပြီးတော့ဒီရေးတဲ့သုံးသပ်တဲ့သူတွေလည်းအများကြီးပါပဲသူတို့ကိုလည်းကျေးဇူးတင်ပါတယ်ပြီးတော့ကျမတို့ရဲ့ panelist များဖြစ်သောesteemed panelist များဖြစ်သောဆရာဦးထွန်းထွန်းနိုင်ဆရာဦးမျိုးမြင့်နဲ့ဦးသူရကိုကိုတို့ကိုလည်းကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီမှာပဲညီကုန်းချုပ်ပါရရှင်ကျေးဇူးပါရှင်